မိတ်ဆွေများဒုတိယပိုင်းတရားပွဲဆာမှာဖြစ်ပါတယ်ပထမပိုင်းခိတ္တနာကြီး၌ဒီကနေ့သင်္นานတို့ကြွရောက်လာကြသောယောဂီအားလုံးတို့အားနိဗ္ဗာန်ရည်စုပြီးရွှေတောင်ဘုံဟင်းကားဖြင့်လှူဒါန်းသောအလူရှင်မှာရွှေတောင်မြို့ပျော်ပွေတန်းတန်းကေဝိုင်းစီစက်မိသားစုဖြစ်သောဦးကျော်ကျော်ဝင်းဒေါ်ကြည်ကြည်ထေးမိသားစုတို့မှနိဗ္ဗာန်ကိုရည်စု၍ရွှေတောင်ဘုံဟင်းကားများကိုကျွေးမွေးလှူဒါန်းကြပါတယ်အားလုံးသာဓု၃ချိန်ခေါ်ဆိုတော်မူကြပါ။သာဓု သာဓု သာဓု ကျွန်တော်တို့ခုနကစကားမဆက်ပေါ့နော်။ကျွန်တော်တို့သရတရားလောက်လှူကြတဲ့အလူရှင်တွေနာမည်တွေခုနဖတ်သွားတယ်နော်။ညောင်တုံးမှလည်းအဲ့လိုပဲသူတို့အလူရှင်တွေနာမည်ဖတ်တာကျွန်တော်ကြားတယ်။ညောင်တုံးကခင်ဗျားတို့တွေတာသွားတယ်ညောင်တုံးမှာတရားရတဲ့လူနှစ်ယောက်ပေါ်သွားတယ်။ကဲ။သူတို့နာမည်ကြီးညာလိုက်တော့လေကျွန်တော်လဲဝမ်းသာသွားတယ်။ဟုတ်ပြီလား။ဟလာအခုဆိုရင်ဥပသူကပဆံဗလာအကြီးညာဦးလားကြီးညာလား။မပသူကပဆံဗလာအဲ့လိုကြီးညာရင်ကျေနောက်ကြီးညာရဲ့ထွက်တာယုံနံကတထအောင်လေ။အဲ့လိုကြီးညာယုံနံနှစ်ခုတွေ့သွားတယ်ဟာ။ခါညောင်တော့တရားရကုန်ပြီကျေကျွန်တော်တို့အခုဆက်ပြီးတော့အလှူကတော့ပြင်းကြတယ်ပဲလှူပါမှာဟုတ်ပြီလားကိုယ်နဲ့ဘုရားရှင်ကမေတ္တာပို့လေပြင်းကြပဲပို့ပါလားသောကဲအခုကျွန်တော်တို့ဆက်လက်ပြီးလေ့လာမှာဒီနေ့စိတ်ဓာတ်ဥပဒနာကိုလေ့လာမယ်เนาะအရေးကြီးတဲ့အပိုင်းရောက်လာပြီเนาะစိတ်ဓာတ်ဥပဒနာကျွန်တော်တို့အခုသတိပဋ္ဌာန်၄ပါးကကာယဥပဒနာသတိပဋ္ဌာန်ကျွန်တော်တို့ကပထမသင်ပြီးပြီဝိညာဏဥပဒနာသတိပဋ္ဌာန်လည်းသင်ပြီးသွားပြီအခုသင်မှာစိတ်ဓာတ်ဥပဒနာเนาะစိတ်တ ानु ပဒနာနောက်သင်မှာကဓမ္မ ानु ပဒနာနှစ်ခုသင်ရမှာပေါ့နော်အဲ့ဒါကသတိပဋ္ဌာန်လို့ခေါ်တယ်သတိပဋ္ဌာနနော်တလုံးသွင်းရမယ့်အချက်၄ချက်ရှိတယ်တဲ့ဘုရားကအဲ့ဒါကကာယကာယနဲ့ပတ်သက်ပြီးတလုံးသွင်းမယ်ခံစားမှုစိတ်နဲ့ပတ်သက်ပြီးနှလုံးသွင်းမယ်စိတ်ဓာဆိုတဲ့စိတ်နဲ့ပတ်သက်ပြီးလည်းနှလုံးသွင်းမယ်တဲ့ဓမ္မနဲ့ပတ်သက်ပြီးနှလုံးသွင်းမယ်တဲ့ကျွန်တော်တို့ကာယ ानु ပဒနာကိုအချင်းချုပ်လိုက်ရင်ရုပ်ကိုဦးစားပေးလေ့လာတာလို့ခေါ်ပါတယ်။နောက်ခုကျွန်တော်ကာယ ानु ပဒနာရဲ့ခန္ဓာကိုယ်ရဲ့ရုပ်အကြောင်းတွေမလေ့လာဘူးလား။ဘာလို့ဦးစားပေးလေ့လာတာလို့ရုပ်သဘာဝတွေကိုဦးစားပေးလေ့လာခဲ့ပြီတဲ့။အဲ့ဒါလိုပဲဝေဒနာ ानु ပဒနာကြတော့နံခန္ဓာကိုလေ့လာတာ။ဘာလို့လေ့လာတာလို့နံခန္ဓာ၄ပါးကဝိညာဉ်သင်ညာဝေဒနာစေတနာတွေကဝေဒနာကိုထုတ်ထုတ်ပြီးတော့လေ့လာတာတဲ့နန္တရားအခုစိတ်တဏှုပတ္တနာကဝိညာဉ်ခေါ်တဲ့ဥဆောင်တဲ့နာငူပဲလိလာမှာ။ဩအခုလိလာမဲ့ဟာလဲဘာလို့လိလာမှာလို့နာငူပဲလိလာမှာဖြစ်တော့အခုကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာစိတ်တဏှုပတ္တနာကိုခွဲခြားလိုက်ရင်ရုပ်နဲ့နာမဲ့ပေါ်နေတယ်။ဘာပေါ်တော့အဲ့ဒီသဘောပြောတာဒီသတိပဋ္ဌာန်၄ပါးကအဲ့ဒါပဲ
အဲ့တော့မှဓမ္မနုပဒနာကိုလေ့လာမယ်ဆိုတော့သုံးခုကိုလေ့လာတော့ခါဘာသာဘာဝတွေပေါ်သွားတယ်။ယုတ်ဉဏ်ရှိတာပဲပေါ်တယ်ငါသူရှိသလား။အဲ့ဒါလို့ပြောတာ။အဲ့တော့မှဓမ္မနုပဒနာကြတော့မှကျွန်တော်တို့ဆက်လေ့လာမှာယုတ်နဲ့ဉဏ်ရဲ့သဘာဝကိုအပြည့်စုံလေ့လာ။အပြည့်စုံဆိုတာစัจ java လာအနန္တအထိလေ့လာမှာတဲ့နော်။ဓမ္မနုပဒနာကြတော့အခြေဝင်ဆုံးဖြစ်သွားမယ်။နော်။အဲ့ဒါဆိုရင်တရားအားထုတ်တဲ့ခါမှာပြည့်စုံပါပြီ။နော်။ဒါပေမဲ့ဒီနေ့ရုပ်ရှင်လေးပြေလူလေးပြတော့ခင်ဗျားတို့ဒီနေ့စိတ်ဓာတ်ဥပဒနာသင်ပြီးတာနဲ့တရားအားထုတ်တဲ့လက်ကျင်ကသင်တော့မယ်နော်မင်းတို့ဖန်ကြတော့မှဓမ္မဥပဒနာကိုဆက်ဆွေးနွေးပေးနော်ဒီနေ့စိတ်ဓာတ်ဥပဒနာကိုအရင်ဆွေးနွေးကြရအောင်တဲ့စိတ်ဓာတ်ဥပဒနာဟာအယတ္တတွေသိတဲ့စိတ်တည်းရှိတယ်အယတ္တတွေသိတဲ့စိတ်ကဘာလဲဆိုရင်ကျွန်တော်တို့လောဘဖြစ်ရင်လောဘစိတ်မှန်သိဒါဟောထားတယ်အလိုပါစိတ်မကောင်းဘူးဆိုထိန်းလို့ရတာဗောတဲ့ဒေါသဖြစ်နေရင်ဒေါသစိတ်ဖြစ်နေတယ်ဒါဟာမကောင်းဘူးလို့သိရင်လည်းပဲထိန်းသိမ်းနိုင်တာကိုစိတ်ဓာတ်ဥပဒနာလို့အကြံပေးပြောပါတယ်တဲ့ဒီနေ့ကျွန်တော်သင်မယ့်စိတ်ဓာတ်ဥပဒနာဟာဓမ္မမိတ်ဆွေတို့ရဲ့စိတ်အကြောင်းကိုလေ့လာမှာတဲ့နော်ဒီနေရာလေးမှာစိတ်အကြောင်းလေ့လာမယ်ဆိုတော့အခုကျွန်တော်တို့သင်တန်းနေ့တတိုင်းတတိုင်းတချို့မိဘနေမိကြတယ်ဒါတွေကကျွန်တော်ဆရာကြီးနဲ့သင်တန်းနေ့လို့တော့တဏ္ဍာတယောက်ကဆရာကြီးကိုမေးဘူးတယ်မက်ဆိတ်ဖို့စိတ်သိကြပါလေဗာစိတ်တော့မက်ဆိတ်ဖို့ဆရာကြီးဖြေလိုက်တယ်အဲ့တော့မှကျွန်တော်တော်တော်သဘောချသွားတယ်မင်းကမက်ဆိတ်ဖို့စိတ်သိရအောင်မင်းစိတ်အကြောင်းတော့မင်းသိလို့လားတဲ့ပြီကဲအခုခင်ဗျားတို့ကိုယ်စိတ်အကြောင်းကိုသိလားအေးအော်ဒီဆရာကြီးဘယ်လိုပြောပါလဲလို့သေချာစဉ်းစားတော့မှမှန်တယ်ဗျာဟုတ်ပြီလားစိတ်ဆိုတဲ့သဘာဝသာကြားဘူးတယ်ကိုယ်စိတ်ဖြစ်စဉ်ကိုကိုသိလားဆိုတော့မသိဘူးတဲ့အဲ့လိုမသိတဲ့သူကဘာကိုကြော်မင်းနေတော့အဲ့ဒီလိုကိုယ်စိတ်ကြောင်းတော့ကိုမသိတဲ့သူကိုမက်ဆေ့ချ်ဖို့သိပြောတော့မင်းသိမှလားတဲ့မေးတော့မမှန်ဘူးလားမှန်လားအေးဒီနေ့သင်မှာကိုယ်စိတ်ကြောင်းကိုသိအောင်သင်မှာပါနော်ဒီနေ့ပြောတဲ့စိတ်ဓာတ်ဥပဒ္ဒါဟာကျွန်တော်တို့နေ့စဉ်ဖြစ်နေတဲ့စိတ်ဤသဘာဝကိုသင်မှာပါကဲသင်ရအောင်တဲ့နှစ်ပိုင်းခွဲလေးလာမယ်နံပါတ်1အပြင်စိတ်ဆိုပြီးတော့ခွဲလိုက်မယ်ဟုတ်ပြီလားနံပါတ်2ကအတွင်းစိတ်လို့ခေါ်ပါတယ်ဟောစိတ်နှမျိုးရှိတယ်ဟောကျွန်တော်တို့မှာအပြင်စိတ်ကတော့5မျိုးရှိပါတယ်မြင်တဲ့အခါမှာပုံရိပ်တွေကိုမမြင်ဘူးလားမြင်လားအပြင်ကပုံရိပ်တွေကိုမြင်တယ်ဟာစက္ခုဝိညာဉ်အပြင်စိတ်ပါအသံတွေကိုအပြင်ကနေနားကိုလိုက်ရိုက်လို့ကြားတဲ့အတွက်သောတာဝိညာဉ်ဟာအပြင်စိတ်ဖြစ်ပါတယ်အနံပေါင်းစုံဟာအပြင်းအနေနှာခေါင်းထဲကိုရောက်တဲ့အတွက်ဂါဏဝိညာဉ်စိတ်ဖြစ်ပါလေတဲ့အရသာမျိုးစုံကရှားဖို့အဝင်တင်လိုက်တဲ့အတွက်ဇိမ်ဝါဝိညာဉ်စိတ်ဖြစ်သလိုအရေပြားကိုအပြင်းကဘေဝိတ္ထုနဲ့ပစ္စည်းလာထိစိတ်ဖြစ်သောကာယဝိညာဉ်၅ခုကိုအပြင်းစိတ်၅ခုခေါ်ပါတယ်အဲ့ဒါကို၅ခုကိုတော့ပြစလို့ခေါ်တယ်ဝိညာဉ်နဲ့တွဲလိုက်တော့ပြစဝိညာဉ်ကိုအပြင်းစိတ်၅မျိုးလို့အဓိပ္ပာယ်ရတယ်တဲ့အဲ့ဒီအပြင်းစိတ်ငါးမျိုးဟာမြင်စိတ်ဖြစ်တိုင်းဖြစ်တိုင်းကြားစိတ်ဖြစ်တိုင်းဖြစ်တိုင်းဟောသူ့ရဲ့အတိတ်ပဲသတ်မှတ်ချက်လာပြီကုသိုလ်အကုသိုလ်မဖြစ်သေးပါဟောတဘာဝတွေကိုအခုမှသင်ပါပြီတဲ့တယောက်နဲ့တယောက်မြင်ချင်းမြင်တာပဲရှိရဲ့တဲ့ကုသိုလ်အကုသိုလ်မဖြစ်ဘူးတဲ့မဖြစ်သေးဘူးတဲ့သူကအတန်ကြားတာပဲကြားတာပဲရှိသေးတယ်တဲ့ကုသိုလ်အကုသိုလ်မဖြစ်သေးဘူးတဲ့ဘုရားကသူရှင်းပြပါတယ်တဲ့စိတ်သဘာဝဒီနေ့အဲ့ဒီအကြောင်းကိုလေ့လာမှာအဲ့ဒါကြောင့်မြင်တိုင်းကုသိုလ်အကုသိုလ်မဖြစ်ကြားကြားချင်းကုသိုလ်အကုသိုလ်မဖြစ်နံနံချင်းကုသိုလ်အကုသိုလ်မဖြစ်ချင်းကိုပါဠိလိုအဗျာကတလို့သုံးပါလေနော်ဝိညာဉ်နဲ့တွင်းတော့အဗျာကတဝိညာဉ်လို့သုံးလိုက်ပေါ့တဲ့ဒါပါဠိအသုံးနှုန်းလေးတွေဘုဟုသုတဖြစ်ဖို့ပြောတာကဲဒါပထမအပြင်စိတ်ဤအတိတ်ပဲသတ်မှတ်ချက်ပဲအခုကျွန်တော်ပြောနေတာဖြစ်ပါတယ်အခုအတွင်းစိတ်ကအဓိပ္ပာယ်သတ်မှတ်ချက်ကိုအတွင်းစိတ်ကိုပါဠိလိုမနောဝိညာဉ်လို့ခေါ်ပါတယ်မနောဝိညာဉ်ဟာမြန်မာလူပြောရင်စဉ်းစားတဲ့စိတ်ကြံစည်တဲ့စိတ်တွေးတောတဲ့စိတ်ပါတဲ့အခုဒီဓမ္မယုံမှန်ထိုင်နေရင်းနဲ့ပဲခင်ဗျားတို့ဖြတ်ခနဲ့ဖြတ်ခနဲ့အကြောင်းအရာပေါင်းစုံကိုစဉ်းစားပါတယ်တဲ့အဲ့ဒါကိုပါဠိလိုမနောဝိညာဉ်လို့ခေါ်တဲ့မြန်မာလူလေအတွင်းစိတ်လို့ခေါ်တယ်တဲ့အပြင်းစိတ်ရှိသလိုအတွင်းစိတ်လည်းရှိတယ်တဲ့နော်ကောင်ကပြောတဲ့အပြင်စိတ်တွေကိုပြန်ပြောမယ်ဆိုရင်မြင်တဲ့စိတ်ကအရှိူလားရှိလားယူပါယုံကိုတက်ရိုက်မြင်ပါလေကြားရင်အတန်ဝတ်တက်ရင်မကြားဘူးလားကြားတယ်ဟုတ်ပြီစဉ်းစားတဲ့စိတ်ကတော့
အာယုံပြူတာကိုတော့ဓမ္မယုံလို့ပဲသုံးပါတယ်ဟောစဉ်းစားလိုက်စိတ်အာယုံပြူတာကိုဘာလို့သုံးတော့ဓမ္မယုံဆိုတာခင်ဗျားတို့ဆုံးချက်တဲ့တဲကိုပြောတာဟုတ်နော်ဓမ္မအာယုံနော်ကျွန်တော်တို့ကရက်မှာတော့ဘယ်သွားမလဲဟိဓမ္မယုံသွားမလို့မပြောလားပြောလားဓမ္မယုံတဲဆိုတော့ခင်ဗျားတို့ဆုံးကြီးလောင်းတဲ့ဓမ္မယုံလောက်ပဲထဲနေတာအဲ့ဒါကိုပြောတာမဟုတ်နော်ဓမ္မယုံရဲ့အတိဘေကဓမ္မအပေါင်းအာယုံအဲ့ဒါကိုချုပ်လိုက်လို့ဓမ္မယုံလို့သုံးထားတယ်တဲ့ကဲကောင်းပြီတဲ့အဲ့ဓမ္မယုံนี่ဟာအခုတရားနေပြီးတော့ခင်ဗျားတို့ကဟုတ်ပြီလားໃຈတိ ਉਹ ရခင်တော့ဘုရားဖူးတွေထွက်ဘူးတာမရှိသားရှိတာအခုໃຈတိ ਉਹ မျက်စိနဲ့လှမ်းကြည့်လို့မြင်လားစိတ်နဲ့စဉ်းစားရအောင်ရလားအဲ့ဒါကိုဓမ္မယုံလို့ခေါ်ပါလေသဘောပေါက်ပြီနော်ရန်ကုန်မှာရောက်တဲ့အခါမှာရွှေတုံဘုရားမဖူးခဲ့ဘူးလားရောက်ရောက်ချင်းမြင်းနဲ့ချင်းဆိုင်ဖူတုံးကတော့ယူပါယုံလို့ခေါ်ပါတယ်ဟုတ်ပြီလားအခုဒီအရက်ကန်ဒီမှာအော်ရွှေရုံဖျားကြီးကိုလှမ်းပြီးတော့ကြီးညိုလိုက်တာဆိုရင်ဓမ္မယုံပါပါနော်မနှောဝင်ခြင်းကအဲ့ဒါလို့ဒီလိုပဲတဲ့မိမိတို့အိမ်မှာကြံခဲ့တဲ့မိသားစုကိုလည်းပဲတတိယတယ်ဆိုရင်လည်းဓမ္မယုံပါပဲတဲ့ဘယ်အကြောင်းညာကိုပဲစဉ်းစားပါဠိလိုအဲ့ဒါကိုဘာလို့ခေါ်မလို့အဲ့ဒါဆိုအဓိပ္ပာယ်ဖွင့်ဆိုချက်ပြီးသွားပြီတဲ့ကဲနောက်အဓိပ္ပာယ်ဖွင့်ဆိုချက်ကအပြင်စိတ်ကတစ်ချက်ဖြစ်တိုင်းဖြစ်တိုင်းတဲ့နိယာမလာတော့မယ်အခုစိတ်ဤနိယာမကိုပြောနေတာတဲ့ psychic law အပြင်စိတ်တစ်ချက်ဖြစ်တိုင်းဆိုရင်အတွင်းစိတ်၄ချက်လုတ်တယ်တဲ့ဘုရားကပြောလိုက်ပြီအဲ့ဒါနိယာမပါပဲတဲ့တော့ဒီသဘောတွေကိုဘုရားမပြောရင်ကျွန်တော်တို့သိလည်းမသိပါဘူးတဲ့เนาะအဲ့တော့နိယာမဟာအပြင်စိတ်တစ်ချက်ဖြစ်ရင်အတွင်းစိတ်ဘယ်နှချက်ဖြစ်တော့အဲမြင်စိတ်တစ်ချက်ဖြစ်ရင်အတွင်းစိတ်က၄ချက်ဖြစ်မယ်ကြားစိတ်တစ်ချက်ဖြစ်ပြီးရင်အတွင်းစိတ်ကလေးချက်ဖြစ်မယ်အဲ့ဒါစိတ်ဤသဘာဝဖြစ်ပါလေ။ကဲအခုသင်္ကန်းစာစပြီနော်။စကုဝိညာဉ်မြင်စိတ်ကိုစပြီးလေ့လာကြရအောင်နော်။မြင်စိတ်ဆိုတာမြင်စိတ်ကိုမူတည်ပြီးတော့ယခုလေ့လာကြမယ်တဲ့မြင်စိတ်။မြင်တဲ့စိတ်ကတမနည်းကပုံလေးဆွဲပြီးတော့ကျွန်တော်တို့လေ့လာတဲ့အတိုင်းပဲပြန်ပြီးတော့ပုံလေးဆွဲလိုက်တာပေါ့တဲ့နော်။မျက်လုံးလေးဘေးလိုက်ပုံလေးဒါပါပဲ။ထဲမှာမှန်ဘလူးရှိတယ်ကြွသားလေးတွေရှိတယ်တော့နောက်မှာစကုပ္ပတာရဓာကျော်ကအုံနောက်ကိုသွားတယ်ဒါစကုပ္ပတာရရုပ်ပေါ်တယ်နော်အကျန်းလေးပြန်ကြီးတာပေါ့ခင်မြင်းစရာယူပါယုံနဲ့တွေ့ဆုံနေတဲ့ကျွန်တော်တို့ကဒါမြင်းစရာယူပါယုံနဲ့တွေ့နေဒါကပုံရိပ်ပါတဲ့ယူပါယုံကပုံရိပ်လို့ခေါ်ပါတယ်အလင်းနိုင်တွေကသေလာလို့ပုံရိပ်ကအလင်းတွေဟာမျက်လုံးကိုရောက်တယ်မြေလုံးကနေမှမှန်ဘလူးလေးကနေချိန်ပြီးတော့စကုပ္ပတာရဘောကိုရောက်သွားသောအခါအပြင်ပုံရိပ်ကအတွင်းကိုရောက်သွားပြီတဲ့အဲ့ဒီအခါမှာကြည်ကျင်တဲ့စိတ်ကပြတ်ထန်းလိုက်တော့နန္တရား၄ပါးဟာစကုပ္ပတာရကိုရောက်လာတယ်အဲ့ဒီလိုရေးလိုက်ရဝိညာဉ်နော်သူနဲ့တွဲဖက်အလုပ်လုပ်တာသိညာခံစားတာကဝေဒနာတိုက်တွန်းတာကစေတနာဆိုနန်၄မျိုးရောက်လာတယ်အဲ့ဒီစာဘူးတော့စကုဝိညာဉ်ဟောမြင်စိတ်ပေါ့တဲ့ဒီလိုဆိုရင်အခုရေးထားတဲ့စာတန်းကမြင်စိတ်မဖြစ်ဘူးလားဖြစ်လားအဲမြင်စိတ်ဖြစ်နေပြီအခုပြောနေတာမြင်စိတ်ဖြစ်နေပြီတဲ့နော်အခုမြင်စိတ်ဖြစ်နေပြီစကုဝိညာဉ်ဖြစ်ဖြစ်ချင်းကုသိုလ်အကုသိုလ်မဖြစ်သေးဘူးတဲ့အခုမှကြည့်ရအောင်ဒီပုံရိပ်လေးကိုမြင်သိသိတယ်တင်ညာမမှတ်ဘူးလားမှတ်တာဝေဒနာကမခံစားဘူးလားခံစားလားစတင်ပြီးခံစားတဲ့ဟာတွေအားလုံးဟာတဲ့မြင်မြင်ချင်းကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးတဲ့เนาะဒါကြောင့်မလို့သူ့ကိုတော့ဥပ္ပခာအနေနဲ့ပဲခံစားတယ်အတုခမတုခလို့လည်းသုံးလို့ရတယ်ဥပ္ပခာလို့လည်းသုံးလို့ရတယ်တဲ့ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးเนาะ तू ကအဲ့ဒါလို့မြင်တဲ့စိတ်မြင်မြင်ချင်းမြင်တဲ့စိတ်ကဒါလေးပါပဲကုသိုလ်အကုသိုလ်မဖြစ်သေးဘူးလို့ပြောမဖြစ်ရတဲ့အကြောင်းကဘာလဲတဲ့ဘုရား तू ရှင်းပြတယ်မျက်စိနဲ့ပုံရိပ်နဲ့တဲ့တဲ့ဖြစ်သောအခါအလင်းကအဲ့ဒီပုံရိပ်ကိုသေလာတဲ့အခါကြတော့ပါအဲ့ဒီပုံရိပ်ကိုပဲသိုံပဲသိတာတဲ့အဲ့ဒီပုံရိပ်ဟာတက်ရှိလို့လည်းသူမသိဘူးတက်မဲ့လို့လည်းမသိဘူးယောက်ျားလည်းမသိဘူးမိန်းမလည်းမသိဘူးတဲ့ပုံရိပ်ကပေးတဲ့အတိုင်းသာသိခွင့်ရတာတဲ့ပထမဆုံးအခြေအနေကဟုတ်ပြီလားအဲ့ဒါကြောင့်မလို့ကုသိုလ်အကုသိုလ်ဖြစ်လို့မရတာတဲ့နော်အဲအကယ်၍ဒီရှိမှာပဲကျွန်တော်တို့ကြောင်းမှတင်တဲ့တတိကံပုံလေးကိုပြရင်အလင်းလိုင်းကသဲသွားမှာပဲတဲ့ပုံရိပ်သက်သက်ပဲသိုံပဲသိသေးတာတဲ့သူ့ရဲ့အဓိပ္ပာယ်ဘာမှမသိဘူးတဲ့အဲ့ဒါကြောင့်မလို့မြင်မြင်ချင်းဘာမှဖြစ်နိုင်သေးတာတော့ကုသိုလ်ဖြစ်ခွင့်လည်းမရှိသေးပါအကုသိုလ်ဖြစ်ခွင့်လည်းမရှိသေးပါတဲ့အဲ့ဒါကြောင့်မလို့အဗျာကတဝိညာဉ်လို့ခေါ်ပါတယ်ဟုတ်ပြီလား
အဲ့လိုမြင်ပြီးပြီဆိုတာလေးပြန်ရင်စိတ်ဓာတ်၄ယာမယအတွင်းစိတ်၄ခုမလိုက်ဘူးလားလိုက်တာအဲအတွင်းစိတ်၄ခုလိုက်တယ်တဲ့ကဲအဲ့ဒါလေးကိုလေ့လာကြရအောင်အတွင်းစိတ်၄ခုကိုတော့မနောဝိညာဉ်လို့ခေါ်တယ်ဘာဝိညာဉ်လို့ခေါ်တော့အဲမနောဝိညာဉ်နော်မနောဝိညာဉ်ကဲမနောဝိညာဉ်နံပါတ်၁ဖြစ်တယ်နံပါတ်၁ဖြစ်တယ်ဆိုတာသူယူပါယုံလေးကိုမြင်ပြီးတာနဲ့ဒီပြိုင်လေးပဲဒီမှာထင်တဲ့ဓမ္မယုံလေးကိုဟုတ်ပြီလားအတွင်းစိတ်ကအာယုံပြူတာတဲ့ဘုရားရှင်းပြမှသိတယ်နော်မြင်ပြီးသားပုံရိပ်ကိုထပ်ပြီးတော့အတွင်းစိတ်ကအာယုံယူရတယ်အဲ့ဒါကိုဓမ္မယုံလို့သုံးရတယ်အဲ့ဓမ္မယုံလို့သုံးတဲ့ခါကျတော့အာယုံကိုစုပြီးတော့ယူခဲ့တဲ့အတွက်ကြောင့်တဲ့နော်ပါဠိလိုတော့တမူဟက်ဂဟဏဝိထိလို့သုံးပါတယ်တဲ့နော်ဒါပါဠိအသုံးလုံးပဲတဲ့အာယုံပြုသည်ဆိုပြီးမြန်မာလိုဘာသာပြန်လည်းရပါတယ်เนาะဒါပါဠိအသုံးလုံးကသမုဟေဂဟဏဝိထိလို့သုံးတယ်အဲ့လိုအာယုံပြုပြီးတာနဲ့တပြိုင်တည်းပဲအဲ့ဒီပုံရိပ်ကလေးအခု तू အာယုံပြုတဲ့ပုံရိပ်လေးကမိမိရဲ့အတိတ်မှတ်တမ်းထဲမှာရှားရတယ်တဲ့အတိတ်မှတ်တမ်းမှာအရှိမရှိဟုတ်ပြီလားအဲ့လိုရှားတဲ့အတွက်ကြောင့်တဲ့အတိတ်ကိုအတီတက်ကဟနာဝီထီလို့ခေါ်တယ်အတီတက်ကဟနာဝီထီအဲ့တော့ဗာအတိတ်မှတ်တမ်းမှာရှာဗမာရှာတာတော့အေးအခုရေးပြီအတိတ်မှတ်တမ်းအတိတ်မှတ်တမ်းမှာရှာတယ်ကဲအတိတ်မှတ်တမ်းခင်ဗျားတို့ကမရှိဘူးလားရှိလားဥပါဒဏ်နဲ့ခန္ဓာခင်ဗျားတို့ဘဝစရဲရအဖေအမေသင်္ဍာရီမမှတ်ဘူးလားမှတ်လားစကလုံးကြီးရည်ကြည်မှုရောအတန်းပညာရောဘယ်ထဲမှာထည့်ထားလဲဥပါဒဏ်နဲ့ခန္ဓာအကြောင်းသင်ပြီးပြီလားမသင်ရသေးဘူးလားသင်ပြီးပြီတဲ့အဲ့ဒါကိုအတိတ်မှတ်တမ်းလို့ခေါ်ပါလေဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ကျွန်တော်ပြောတဲ့သင်္ကန်းစာတွေဒီယခင်ဘက်ကသင်ထားတာတတ်မထားရင်ဒီနေ့အတိတ်မှတ်တမ်းဆိုတာ तू နားမလည်တော့ဘူးသဘောပေါက်ပြီနော်ကျွန်တော်တို့ပြောတဲ့သင်္ကန်းစာတွေဟာဆက်ဆက်ထားပါလေတဲ့နော်ဆေးပတ်နဲ့လှုပ်တာလို့အတိတ်မှတ်တမ်းမှပြန်ရှာတော့တွေ့ရင်လည်းတွေ့တယ်မတွေ့ရင်လည်းမတွေ့ဘူးတဲ့တွေ့ရင်ဆက်ပြီးတော့အကောင့်ထဲပေါ်လာတာကအဲ့ဒီပုံရဲ့အတိတ်ပဲကိုပေါ်တော့တယ်ဟုတ်ပြီလားအဲ့ဒါကိုတော့အထက်ကဟနာဝီတိလို့ခေါ်တယ်အဲ့ဒါအတိတ်ပဲပေါ်တာကဲမြန်မာလူတူတူပဲမှတ်ပေါ့ဘာလို့အတိတ်ပဲပေါ်ပြီးတယ်ငါကပေါ်တာမဟုတ်ဘူးတဲ့အတိတ်ပဲပေါ်တာအတွင်းစိတ်ကပေါ်နေရတာတဲ့အဲ့လိုအတိတ်ပဲပေါ်ပြီးတဲ့နောက်မှာတော့နာမကခဏဝိထိတဲ့ဟောနာမပါပေါ်ရတယ်ဟောနာမပေါ်ပြီးတယ်အဲ့ဒါလို့အဆင့်၄ဆင့်ပေါ့နော်ပထမဟာအာယုံပြုတာအဲ့လိုအဆင့်၄ဆင့်လုပ်တယ်တဲ့ကဲကျွန်တော်တို့ကြည့်ရအောင်ကဲဒီပုံကြီးကလေးကိုအဆင့်၄ဆင့်ကြည့်တဲ့ခါကျတော့မြင်မြင်ချင်းကုသိုလ်အကုသိုလ်မဖြစ်ဘူးမနောဝိညာဉ်ကအာယုံပြုလိုက်တယ်သမုဝေကနာဝိသီပြီးတော့အတိတ်မှတ်တမ်းမှရှာတော့ရှိတယ်ဟာအဲ့တော့မှအတိတ်ပဲပေါ်ပြီအတိတ်မှတ်တမ်းမှခင်ဗျားတို့အတိတ်မှတ်တမ်းမှအဖေအမေယောက်ျားမိန်းမချစ်သူမုန်းသူမရှိတာရှိတာအယောင်လို့ဆိုတဲ့အနီဝါပြာစိမရှိဘူးလားရှိတာအဲ့ဒါလိုကလထိုင်းသပွဲမှတ်မထားဘူးလားမှတ်ထားတယ်အဲ့လိုအတိတ်မှတ်တမ်းမှရှာတော့တွေ့တော့အတိတ်မှတ်တမ်းကတခါတည်းကွန်ပျူတာလိုပဲဖျက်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 ဆိုရှာပေးလိုက်တာတက်ရှိလားတက်မယ်လားစကြွေးရတာဒါတက်မယ်ပဲဘူးတက်ရှိရတက်ရှိဆိုရယ်တိရစ္ဆာန်အုပ်စုလားလူအုပ်စုလားဆိုတော့လူအုပ်စုလေလူဆိုတော့ယောက်ျားလားမိန်းမလားတဲ့ယောက်ျားရတယ်ယောက်ျားဆိုတော့အသက်ကြီးကြီးလားအသက်ငယ်ငယ်လားတဲ့အလေအလာတဲ့ဟောအဲ့လိုအတိတ်ပဲပေါ်လိုက်တာအဲ့လိုအတိတ်ပဲပေါ်ပြီးတော့မှမြင်တော့သူနဲ့မြင်နေတဲ့ငါဟာဘယ်လိုဆက်သွယ်ခဲ့ဘူးသလဲလို့ဆက်ပြီးတော့ပေါ်ပြလိုက်တယ်ဟောပေါ်လိုက်တော့ပေါ်သွားပြီဟောလွန်ခဲ့တဲ့3လခန့်ကဟောသူကစဉ်းစားတယ်ငါဟာနိုင်ငံများကမြန်မာပြည်ကိုအမိပြန်လာတယ်အပြီးပြန်လာတဲ့ကြောင်ကိုလိုချင်တဲ့ပစ္စည်းတွေကလည်းယူလာတာအများကြီးဖြစ်နေတယ်။တော့ရန်ကုန်လေစိတ်မှာ immigration တို့ကာဆန်တို့စတဲ့သက်ဆိုင်ရာတွေကစစ်ဆေးလုပ်ကြတဲ့အခါမှာအလော့ကိုကြံ့ကြနေတာ။ဒီမိတ်ဆွေကဝင်ပြီးတော့အကျိုးချောင်းနဲ့ကူညီလိုက်သောအခါဩလွယ်လွယ်ကူကူနဲ့ပစ္စည်းကပြီးသွားတယ်။ဩသူ့နာမည်ပေါ်သွားပြီ
ဥလှပဲငါ့ကိုကူညီခဲ့တဲ့မိတ်ဆွေပါလားအဲ့ဒါလို့တဲ့အတိတ်ပဲပေါ်တဲ့နာမည်ပါပေါ်လိုက်တယ်အဲ့ဒီအခြေအနေပြီးတော့ပါကျွန်တော်တို့ကကံ၃ပါးကိုလှုပ်တာပါတဲ့ကံ၃ပါးကိုလှုပ်တဲ့အခါမှာပထမဦးဆုံးကဘာကံရှိတော့မနောကံတဲ့ဒုတိယလှုပ်ခြင်းဝစီကံနဲ့တတိယလှုပ်ခြင်းကာယကံနဲ့ဟောသူကရှင်းသွားတယ်ရှင်းမှုရှင်းသည်ကဲအဲ့တော့မှအတိတ်ပဲပေါ်လိုက်တော့ဟာဥလှပဲမိတ်ဆွေပဲငါ့ကိုကူညီတယ်လို့လည်းအတိတ်ပဲပြောလဲပြောဟောမနောခံထဲမှာဝန်းတာလိုက်တာတဲ့အဲ့ဒါသောမနတ်တာဘာဖြစ်သွားတော့အဲလူကဝန်းတာယုံနေမကဘူးမြင်နေစိမ့်တွေ့နေတော့ဗဇက်ကနေနိုင်သေးလားဟောအာရပါရပြောပြီးဥလှရေးတွေ့ရတာဝန်းတာလိုက်တာတော့ခင်ဗျားပြီးခဲ့တဲ့လူကကူညီလိုက်လို့ကျွန်တော်အဆင်ပြေတယ်။ဒါပေမဲ့ခင်ဗျားကိုကျေးဇူးတင်စကားမပြောနိုင်ခဲ့တာကကျွန်တော်ကလည်းပဲအိမ်ကိုပြန်ခြင်းတဲ့စိတ်ကများနေတယ်ဗျာ။အဲ့ဒါကြောင့်ပြန်သွားလို့ခင်ဗျားကိုတော့ကျေးဇူးတင်စကားမပြောရဘူး။အခုထမင်းစားရင်အတော်ပဲဟိုမှာထမင်းဆိုင်ရှိတယ်ကျွန်တော်ထမင်းကျွေးမယ်။ဩခေါ်လိုက်ပြီးတော့ထမင်းမှမကျွေးဘူးလားကျွေးလား။အဲ့တော့ဝစီကံရောကာယကံရောလို့တော့ကမ္မတွေမဖြစ်ဘူးလားဖြစ်တာ။ကမ္မဖြစ်တတ္တိမထွက်ဘူးလားထွက်လား။အဲ့ဒီတတ္တိကကုသိုလ်လားအကုသိုလ်လား။เออกุตุผิดตัวเลยเด้เนาะพญาရှင်ก็ तू ไอ้หลุชิ้นปะบาเลยเออกั่น3ม้าโฉฉิ้นหลุดตาบ่ถูกอูเด้คลีมันอสินจั่นนี่เด้เด้พญาก็ तू ชิ้นปะล่ะเกก้องบีเด้ถ้าปฐมอุซุงต้วยเด้เฉยนี้อูกุต้งตัดตาเด้อะกุนอกตะสินจันเราเสร็จแล้วพี่รอต้งตัดมั้ยเกนอกปุกกูอ่ะอุทุคลีเนี่ยหลูเดียวกูจันเราလိလာကြရအောင်ကဲ तू ကနောက်တစ်ယောက်ကိုတွေ့တယ်တွေ့တော့ဘာဝင်ရင်တော့စက်ခုဝင်ရင်မြင်မြင်ချင်းကုသိုလ်အကုသိုလ်မဖြစ်သေးဘူးအဲ့တော့မြင်တဲ့ပုံရိပ်ကိုမိပြီးတော့အာယုံမပြူလားပြူလားပြူပြီးတော့ဥပါဒဏ်နဲ့ခန္ဓာထဲမှာစိတ်ကသွားရှာတာအလိုလိုကိုကလှုပ်ရှားမလို့တိတ်ပြန်တယ်အတွင်းစိတ်ကဒီပုံရိပ်ကိုမိပြီးတော့အတိတ်ရှာလိုက်တော့အတိတ်မှတမ်းမှရှိတယ်ခေါင်းကပြောတဲ့သက်မဲလားလူလားအကုန်ပေါ်ပြီးလူတိုင်ယောက်ျားသူကငံနဲ့ဘယ်လိုပတ်သက်လဲ။အော်ပေါ်သွားတယ်။ဟုတ်ပြီလား။အဲလွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ်သွားပြီနော်။နိုင်ငံတော်ကကုမ္ပဏီတွေဖွဲ့စည်းနေပြီတော့သူတို့လည်းကုမ္ပဏီတွေတည်ထောင်တယ်။အဲ့တော့ကုမ္ပဏီတည်ထောင်တဲ့အထက်မှသူ့ငါရဲ့အချိန်ငွာနဲ့ကုမ္ပဏီရဲ့အဝယ်ကိုယ်စားလှယ်ဖြစ်နေအားလုံးကသတ်မှတ်ပြီးဒီပြူလိုက်တယ်။အဲ့ဒါကြောင့်ကုမ္ပဏီရဲ့လိုအပ်တဲ့ကုန်ကြမ်းများကိုသူကဝယ်ပေးရတယ်ကိုယ်စားလှယ်။အဲ့ဒါလို့လည်းဒီနေ့မှတော့ကုမ္ပဏီကထုတ်ပေးတဲ့သိန်းတရာကိုဝယ်ပဲနဲ့အပြောက်ရှင်းသွားတယ်မှတ်တမ်းပေါ်သွားတယ်ဟုတ်ပြီလားအော်အဲ့ဒီလူနာမည်ဘယ်သူလဲဆိုဖော်လိုက်တော့အဲနော်ဥတင်ပေါ်သွားတယ်ငါတို့ရဲ့အကျိုးကိုပျက်စီးအောင်လုပ်တယ်မိတ်ဆွေလားရန်သူလားအဲ့ဒါလို့တဲ့မနောဝိညာဉ်ကသူ့မှတ်တမ်းမှာရှိသလောက်ပြန်ပြီးတော့ပေါ်ရတာထုံးစံပဲအဲ့လိုပေါ်လဲပေါ်မနောကံကသဘောကျသလားစိတ်ဆိုးသလားသောမနတ္တလားဒေါမနတ္တလားပြောင်းပြန်ဖြစ်သွားတယ်အဲ့မနောကံထဲမှာနေမထိနိုင်ရင်ဝစီကံနဲ့မဆဲဥလားဆဲလားဟမ်ခလာဥတည်မင်းလောက်မိုက်တဲ့ကောင်ရှိမလားငါကတော့မင်းကိုလူကောင်းထင်ပြီးတော့လုတ်ပေးရလားမင်းငါမျက်နှာကိုမထောက်အိုးမဲ့တဲ့ကောင်ဟောစိတ်မဆိုးလားဆိုးလားဒါလောက်တော့ဖြစ်တဲ့ကောင်ကထိုးတယ်သူ့လည်းလည်းအသက်ငယ်တယ်ဆိုတော့လက်သေးထဲမှာထိုးတော့ကံမမပြောင်းဘူးလားပြောက်တာအဲ့တော့အပေါင်းလားအနှုတ်လားဟောကဲအခုနှစ်ခုနိုင်ရှင်အောင်အခုမြင်စိတ်ကိုမလေးလာဘူးလားလေးလာလားပထမမြင်တဲ့ပုဂ္ဂိုလ်ဒုတိယမြင်တာဒါပဲရှိတယ်ပထမမြင်တော့ကုသိုလ်ဖြစ်တာအကုသိုလ်ဖြစ်တာဒုတိယမြင်တော့ဘာဖြစ်တော့အဲ့တော့ကံသုံးပါးမှာကုသိုလ်ဖြစ်တိုင်းအကုသိုလ်ဖြစ်တိုင်းလုံနေတာဘယ်နေရာလုံနေတာမနောဝိညာဉ်ကလုံနေတာတဲ့ဘုရားကသူရှင်းပြတယ်တော့အဲ့ဒီမနောဝိညာဉ်ကအခရာမကြောက်လားကြာလားကြာတယ်တဲ့ကကောင်းပြီးရဲ့အဲ့တော့အခုအဆင့်ပဲနဲ့ဆင့်တွေ့တော့30နော်30တွေ့တယ်ဒါကိုနံပါတ်1လို့ခေါ်တာပေါ့ဟုတ်ပလားဒီကကတော့နံပါတ်2ဟုတ်ပြီလားအပေါ်ကနံပါတ်3ဆိုပြီးတော့အဆင့်မရှိဘူးလားရှိတာကဲဒီနံပါတ်1ကိုနာမည်ပေးကြဆိုဝိပါကဝုလို့နာမည်ပေးပါတယ်။ဟောနံပါတ်1ကိုဘာလို့နာမည်ပေးတော့ဒုတိယကိုတော့ကိလေသာဝုလို့နာမည်ပေးပါတယ်။ဘာဝတ်တယ်တော့တတိယကတော့ကမ္မဝတ်ပါတဲ့ဟုတ်ပြီလား။အဲ့တော့ဘာသုံးပါးဖြစ်တယ်။အဲ့ဒါပရိစ္ဆသမုပ္ပါပဲ။ခင်ဗျားတို့စက်ဝိုင်းပေါ်မှာမလဲဘူးလက်လေလား။
အခုခင်ဗျားတို့ဆက်ဝိုင်းမှာမလဲခိုင်းတော့ခင်ဗျားတို့ခန္ဓာမှာလဲခိုင်းမှာသဘောပေါက်ပြီနော်ဘာဝိတ္တဝိပါကဝကိလေသာဝကာမဝတဲ့ဝိသုံးပါမပါဘဲနဲ့တဲ့အဲ့ဒီလူတွေဘာမှလုံးလို့မရဘူးလို့ဘုရားကရှင်းပြလိုက်တယ်ဟုတ်ပြီလားခင်ဗျားတမန်တော်လို့မိုးလေးရမိုးချုပ်အလုပ်တွေမလုပ်လားလို့တာဝိသုံးပါနဲ့လုပ်တာတဲ့ဘုရားကဟုတ်ပြီလားကဲအဲ့ဒါကိုဆက်ပြီးရှင်းပြပေးမယ်တဲ့အခုဝိသုံးပါလည်းဘုံကြည့်ကဲပထမဖြစ်တာကိုဘာဝတ်လို့ခေါ်တော့ဝိပါကဝတ်အဲ့တော့ဝိပါကဝတ်ဖြစ်တယ်ဆိုရင်ဟောကုသိုလ်အကုသိုလ်မဖြစ်သေးဘူးဘုရားအတိအပြည့်ပြီးတော့မှဘာဝတ်ကဆက်လေတော့ကိလေသာဝတ်ဆိုတာတဲ့ဝိပါကဝတ်ကိုမှီပြီးတော့အလုပ်လုပ်တယ်ဘာကိုမှီပြီးအလုပ်လုပ်တော့အဲဝိပါကဝတ်ကိုမှီပြီးအလုပ်လုပ်ရတာဟုတ်ပြီလားအဲဝိပါကမှုကိုမှီပြီးတော့အလုပ်လုပ်ရတဲ့ကြောင့်သူ့ကိုဘာဖြစ်လို့ကိလေသာဝတ်လို့ခေါ်လဲဆိုတာသိဖို့မလိုလားလို့လားကောင်းပြီတဲ့အခုဒုတိယလူမြင်နေမှတ်တမ်းမှရှာတော့မရှိဘူးလားရှိတာအတိတ်ရဲ့မဖော်လားဖော်လားခမားတို့မှတ်တမ်းတွေကိုမှတ်ခဲ့တုန်းကခမားတို့မှတ်တမ်းထဲမှာဒါရီဟာယုံဉာဏ်ခန္ဓာ၅ပါးလို့ထည့်ထားသလားသူငါယောက်ျားမိန်းမလို့ထည့်ထားသလားအဲ့ဒါဆိုမှတ်တမ်းကယုံဉာဏ်နဲ့ဖော်မှလားသူနဲ့ငါနဲ့ဖော်ပါအေးခမားတို့မှတ်တဲ့အတိုင်းပဲပြန်ပြီးတော့ဖို့ရပေါ်တယ်အဲ့ဒါဟာဘာနဲ့ဥမာတူလဲဆိုရင်ခင်ဗျားတို့ဟိုတုန်းကကက်ဆက်တွေမသုံးခဲ့ဘူးလားသုံးခဲ့လားကက်ဆက်တွေနဲ့သချင်းငွေတွေနားထောင်ခဲ့တာလေဟုတ်ပြီလားကက်ဆက်ကအတန်သွေးလို့မရအောင်လည်းရလားအေးရတယ်ဟုတ်ပြီလားကိုကကိုရခွက်ထဲမှာအဲ့ဒီအမျိုးသမီးရစွာချင်းစားချင်းလဲဆိုတော့ကိုကသူနဲ့ရှင်ပြီးစကားမပြောရတော့မကြောက်ဘူးလားကြောက်လားအေးကြောက်တယ်ဆိုတော့အဲ့ဒီလူတယောက်ကကြံရမင်းရတော့တခါလေကက်ဆက်ထဲမှာဆဲလိုက်တယ်အေးဆဲပြီးတော့သူ့ကိုလက်ဆောင်သွားပြေးလိုက်တယ်ဘာဖွင့်မကြည့်ဘူးလားဖွင့်ကြည့်တော့မေတ္တာတုပ်တွေထွက်လာ။ဘာထွက်လာ။အေးလေဆဲတာထဲတိုင်းဆဲတာပဲ။အေးအဲ့လိုပဲခင်ဗျားတို့ဥပါဒံနဲ့ခန္ဓာဆိုဒီမှာကက်ဆက်တိတ်ခွေနဲ့အတူတူပဲလေ။မှတ်ထားတဲ့အတိုင်းပဲပြန်ပြီးထုတ်ပါတယ်တဲ့။အဲ့ဒါကိုသိမှကိုဘဝအကြောင်းကိုနားလေတာ။တော့ကိုစိတ်ကဘာနဲ့မှတ်နေတာလဲ။ကက်ဆက်တိတ်ခွေလို့မှတ်ခဲ့တာ။အမှန်တွေမှတ်ခဲ့တာလားအမှားတွေမှတ်ခဲ့ရလား။အမားရမှတ်ခဲ့မှာတော့အတိတ်ပဲပေါ်တော့အမှန်ပေါ်မှာလားအမှားပဲပေါ်မှာလားအေးဘယ်လိုဖြစ်လို့သူ့ကိုမြင်နေငါကယုံနံလို့ပါလားဩသူ့ကိုဘယ်သူကမြင်တော့ငါကမြင်နေအဲ့ငါကယုံနံလို့မှတ်မှတ်ထားတော့ယုံနံပါသေးတာအဲ့တော့ဘာနဲ့ဘာသာပြန်လို့ဒိဋ္ဌိနဲ့ဘာသာပြန်လိုက်တယ်အမှန်လားအမှားလားအဒိဋ္ဌိကိလေသာမပါဘူးလားပါလားအဲ့တော့ဘာဝိလို့နာမည်ပေးတော့မပါဘူးလားပါလားအေးအဲ့ဒါလို့သူပြောနေတာကဲဒိဋ္ဌိနဲ့သူလဲယုံနာမဟုတ်ဘူးငါလဲယုံနာမဟုတ်ဘူးဖြစ်တဲ့ဖြစ်ပေါ့ငါတို့အကျိုးကိုဖျက်ဆီးတဲ့ကောင်လဲဆိုတော့နောက်ထပ်ဒေါသကိလေသာမလာဘူးလားလာလာဟုတ်ပါဘာဝိလို့ခေါ်တော့မမှန်ဘူးလားမှန်လားအမှန်နေတယ်လို့ဘုရားကပြောနေတာကြည်နာကဲအဲ့ဒါလို့ပြောတော့မှပဲဟိုဘက်ကမိတ်ဆွေဆိုရင်ပြုံးလိုက်ရယ်လိုက်အဲရန်သူဆိုရင်မဲ့လိုက်ရွက်လိုက်ဘယ်လိုလဲလို့လားအဲ့တော့ခမားတို့ကံသုံးပါးမှာကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ခြေလေနေတာဝိပါကဝလားကိလေသာဝလားကိလေသာဝကခိုင်းတဲ့အတိုင်းလိုက်ပြီးလုံနေတာတဲ့ဘုရားကမဟုတ်လားဟုတ်လားနော်ခင်အဲ့လိုလုံနေတဲ့ကံတွေဘယ်သူခိုင်းတဲ့အတိုင်းလုံနေတာလဲကဲခုဒါမြင်စိတ်မှလဲတယ်ကြားစိတ်မှလဲနေနဲ့လဲကြည့်မယ်ဟုတ်ပြီလားအခုမြင်စိတ်မှာဒီလိုလဲတယ်ဆိုတာအကြားစိတ်မှာအခုဒုတိယလဲကြည့်ကြအောင်ကဲကျွန်တော်တို့အဖိုးကြီးတယောက်ကသားသုံးယောက်ရှိတယ်သူ့မှာဟုတ်ပြီလားနော်မုတ်ဆိုးပူပါပဲတဲ့သားတရားလည်းပဲလူမျိုးတွေပါပဲပေါ့ဟုတ်ပြီလားအကြီးရဲ့အလတ်ရဲ့အငယ်ရဲ့လူကြီးလို့သူကတော့ညာပဲဆိုရင်စောစောအိပ်ပြီသူကတော့ခင်ဗျားတို့အခုလိုဘောလုံးရာသီဆိုရင်လူငယ်တွေကအိပ်လားလက်ဖိတ်တိုင်ထိုင်လားလက်ဖိတ်တောက်တာလားဘောလုံးပွဲကြည့်တာဘောလုံးဟုတ်ပြီလားအဲ့တော့သူသားတွေလည်းကြည့်မှာပေါ့မဟုတ်ဘူးလားအဲ့တော့ဘောလုံးမဲ့ပြီးပြီးပြန်လာပြီဆိုညဘက်တစ်ချက်ဒီကိုရဲ့တို့ပါတော့မရှိဘူးလားရှိတာကဲရှိတော့တကားကိုဖွင့်သူတို့တော်လေးနဲ့သူတို့ပေါ့လူကြီးကိုမနှိုးချင်ဘူးလေတော်လေးနဲ့ဖွင့်အဲ့တော့တစ်ချက်ဒီကိုလောက်ကြာတော့ချို့လူကြီးတွေကရုတ်တရက်တည်းမနှိုးဘူးလားနှိုးလားဟိုကတော့ဖွင့်နေအတန်မကြားဘူးလားကြားလားမျက်စိနဲ့မြင်တာလားနားနဲ့ကြားလားအဲ့တော့ဘာဝိညာဉ်တော့သောတာဝိညာဉ်ဆိုဝိသုံးမမှာဘယ်ဝိစတယ်လားအဲဥပါကဝဆက်လည်သွားပြီမှန်သွားပြီသောတာဝိညာဉ်ဆိုတော့ဘာဝိဆက်လည်တာတော့အော်ခြေတံရောမကြောက်လားကြားလားအဲ့ဒီခါကျတော့ဝိပါကဟုတ်ပြီကိလေသာကအာယုံမပြူလားပြူလားကိလေသာဝင်ထမှာမနောဝိညာဉ်ကလေ
လူကိုမြင်နေလားစိတ်ကအလုံးလုံးနေလားအဲစိတ်ကအလုံးလုံးနေအာယုပြုတ်လိုက်ပြီးတော့မှသူ့ရဲ့မှတ်တမ်းတွေကိုစိတ်ကအလုံးလုံးမရှာလိုက်ဘူးလားရှာလိုက်လားအော်သားသုံးယောက်ရှိတယ်သူ့မှတ်တမ်းမရှိလားရှိလားအော်သားကြီးကခြေထောက်နေလို့ချင်းဖနှောင်းချနေတာဒုံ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 နဲ့အော်မှတ်တမ်းကအဲသားလက်ကတော့ခြေပြားလို့ဖွားဖွားလေးနင်းနေအဲသားငယ်ဆိုတဲ့ကောင်ကရှက်တိုက်ပြီးနင်းနေသူ့မှတ်တမ်းမှမရှိလားရှိလားအခုခြေတန်းကိုလည်းကြားလိုက်ကြောက်သူ့မှတ်တမ်းနဲ့မတိုက်လိုက်ဘူးလားတိုက်လိုက်လားအမှတ်တမ်းနဲ့မှပေါ်သွားလိုက်ဒုံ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 အတန်ဆိုတော့ဘု து တန်လားသားကြီးကိုမျက်စိနဲ့မြင်လာလားအတန်ကြားယုံနဲ့သားကြီးတို့သိပသွားလားသိသွားလားအဲ့ဒီလိုဥပါဒဏ်နဲ့ခန္ဓာကပုံမဖော်ဘူးလားပုံဖော်လားအဲ့ဒီလိုပြောလိုက်တာတဲ့ဟောသားကြီးရဲ့ခြင်းလို့သိတယ်သိရောဒုံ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 ဆိုတော့သူအေးပြတ်သွားတော့မနှောခံမှာကျဉ်တ်သလားမကျဉ်တ်လားမကျဉ်တ်တော့ဘာဖြစ်လို့ဒေါသเออโทษอ่ะถั่วตัวดิแล้วตะชู่ไส้โตได้อภูยนี่ส่วนนี่วสีกามันเจ๋งล่ะไม่เจ๋งหรอกตั้งไม่เปียวล่ะเปียวล่ะคุยกันหลุมใหม่เมหลุจี้ไอ้นี่น่ะไม่ตีหูล่ะอเป่จักมั้ยกองไม่เปียวล่ะเปียวล่ะเอ้ปะไส้เนี่ยเปียวลงมาอาเปียรุนิ้งถั่วอุบไหลเนี่ยป่วยปี้ตัวออกบ่ป่วยปุล่ะหรอเออจ้าด่าโหอมีปิ้วไปแล้ววิทุ้งมาเลยซะไม่เลยหูล่ะเลยดิคนน่ะก็เมียนอ๋อไม่เลยหูล่ะเลยล่ะเลยดิหุบปี้ล่ะเอ้ไอ้ตะบอนี้นี่กูเปียวนี่ล่ะအခုဝိသုံးမလဲတဲ့အထက်မှာခင်ဗျားတို့လည်းပဲဝိသုံးမလဲတာကိုသတိထားကြည့်။အဲကိုကကိစ္စတစ်ခုနဲ့လမ်းလျှောက်သွားတယ်မသွားဘူးလားသွားလား။အဈေးသွားမယ်တခါကျရင်ပေါ့။သွားရောသွားတယ်သွားနေတဲ့အချိန်မှာဟုတ်ပြီလား။ကိုကစဉ်းစားရတဲ့နေ့မရှိတာရှိတာ။အရေးတရားမျိုးလို့အကြောင်းအရာတစ်ခုလို့စဉ်းစားနေတယ်ဆိုတော့လမ်းသာလျှောက်နေတယ်။ရှေ့တဲ့တဲ့ကလူတယောက်လာတာကိုမမြင်တာရှိဘူးတဲ့လေဟုတ်ပြီလား။အဲ तू ကလှုပ်လိုက်တော့မှတွေ့တော့မှဟန်မငေးနေတယ်ဆိုတော့သူ့ကိုမကြည့်မိဘူးလား။ကြည့်ပြီးတော့ဘာဝိညာဉ်ဖြစ်တော့ဆက်ခုဘာဝစ္စလည်းတော့အဲဝိပါကလေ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 ရောကိလေသာဘက်ကမလာဘူးလားလာလားခင်ဗျားအတိတ်ပဲမဖော်ဘူးလားလားသူ့ကိုနှုတ်ဆက်တော့မယ်လေ तू ကတော့ခင်ဗျားကိုမနှုတ်ဆက်ဘူးလားနှုတ်ဆက်လားနာမည်လည်းပြောနေပြီအာရဝင်းစားလည်းပြောနေပြီကိုယ်ကလည်းသူ့ကိုပြန်ပြီးနှုတ်ဆက်ဖို့မလိုဘူးလားလို့လားစဉ်းစားလိုက်တော့ဒီအတန်ကြာမှုပါလေဒီမျက်နှာလည်းမြင်မှုပါလေသူ့နာမည်ဘယ်လိုပါလိမ့်ဆိုတာချက်ချင်းပေါ်လို့မရလားမရှိဘူးလားကြည်တာအဲ့ဒါဘာဝိကအလုလုနေတာမနောဝိညာဉ်ကအတိတ်မှတ်တမ်းကိုမရှာဘူးလားရှာလားအတိတ်မှတ်တမ်းကသိမ့်မထင်ရှားတော့ချက်ချင်းမပေါ်ဘူးတဲ့ဟုတ်ဘူးလားဒါဆိုအဲ့ဒီဝိတ္တိခင်ဗျားတို့တကယ်မလဲခဲ့ဘူးလားလဲခဲ့လားလဲခဲ့တယ်အဲ့တော့သူကတော့ချက်ချင်းသူ့မှတ်တမ်းကပေါ်နေတော့အတိအကျပြောနေတယ်မဟုတ်လားဟုတ်လားကိုယ့်မှတ်တမ်းထဲမှာသူ့အတန်နဲ့မှတ်မိတာတော့အမှန်ပဲမျက်နှာကလည်းဒါပေမဲ့အဲ့ဒီလူကိုဘယ်နေရာမှာတွေ့ခဲ့တယ်ဆိုတာပေါ်လို့เอ้ยไอ้ลูกเปียวนี่เปียวนี่ตู้อาตันเนี่ยมาปาล่ะတော့ปော်ซွားတယ်တဲ့ไอ้ဖြာไจ้ทีโอတော့ว่าခမ ्या နေရာပြေးလို့ကျွန်တော်အဆင်ပြေတယ်ဟာတင်းတင်းတည်သွားတယ်ไจ้ทีโอမှာလာပြေးနေဆိုလူတွေမကြောက်ဘူးလားကြာလာเอ้ยသူတဲခိုးတဲ့နေရာမှာနေရာမရတော့ไล่ရှာနေတော့သူတို့ကဟာလာနောင်ကြီးကျွန်တော်တို့နေရာမှာတဲလို့ไอ้ลูกပေးတယ်ဆိုတာမပော်ဘူးလားပော်လာပော်ซွားတယ်ไอ้တော့มา तू ကပြန်ပြီးတော့အာရဝန်စာမနှုတ်ဆက်ဘူးလားနှုတ်ဆက်လာเอ้ไอ้လูกပြောတာတဲ့ไอ้လูกလုံနေတာတွေကခမ ्या တို့ဒီမနောဝိညာဉ်အလုလုတာမမှန်ဘူးလားမှန်လားအဲသင်မထားတော့သိကိုမသိဘူးတဲ့ဒီလိုဝိသုံးမလုံမှမသိလိုက်ပါဘူးတဲ့နော်အခုပြောလိုက်တော့မှအဲ့ဒါတည်းကဝိသုံးမနဲ့မဆိုင်ဘူးလားဆိုင်လားဆိုင်တယ်အခုနှစ်ခုပြီးသွားပြီပေါ့မြင်တာလည်းပြီးပြီကြားတာလည်းပြီးပြီအနံ့ရတာလည်းမရှိဘူးလားရှိတာအဲအနံ့ရလာလည်းရှိတယ်တဲ့ကဲခင်ဗျားတို့ကအခုဆိုရင်ဒီမှာလာတဲ့ခါကျတော့ဟိုဟူစာအုပ်ဝယ်တာတွေဘာတွေရောမရှိဘူးလားရှိတာเออสาวเวเตียวกวนนี่เตียวกไม่สอดอ่ะสอดอ่ะล่ะสอดนี่ล่ะป่ะฮล่ะแกเสียอมุธมิยะวนนี่แหละดอกกอมุธมิยะลาเลยสวย तू อ่ะเยมวยสุดท้ายอ่ะ तू เยมวยน่ะกูนักงานเนี่ยไม่อยากล่ะอยากล่ะฆานะวนบาวัสล่ะเออวิบากวนเลยแล้วกิเลสวกอญิญญีล่ะอดิเวพอล่ะกูอ่ะแลเยมวยต้องแกพูดได้เลยฮ่างาดีเยมวยต้องพูดดิเยมวยอ่ะเปลี่ยนเทศกะเยมวยอมุซาငါတုံးခဲ့တာကုံသွားလို့ဘယ်မှာဝယ်ရမှမသိဘူး။ तू ကဖွမ်းသာဝယ်နေတယ်။မနောဝိညာဉ်ကမလုပ်ဘူးလားလုပ်လား။ဟမ်အတိတ်ကိုမှန်တယ်မရှာဘူးလားရှာလား။ဟာ तू တုံးလား तू ဘယ်မှာဝယ်လဲမသိဘူး။ငါသူ့ကိုမေးဥမှာပဲမလုပ်ဘူးလားလုပ်လား။ဝယ်လဲပြီးတဲ့ပြီးတော့လှည့်ပြီးတော့ तू မနောကံနဲ့ကသဘောမကျဘူးလားကျလား။ဝစီကံကလှည့်မယ်မေးဘူးလား။တကယ်ကြီးညီဆိုတာပြင်းတဲ့ကရေမွေးလား။ဘယ်လိုမျိုးစားလဲဆိုဟုတ်တယ်ပေါ့မဟုတ်ဘူးလား။ဘယ်ဆိုင်မှရလဲငါပြောစမ်းမလုပ်တတ်လို့လား။အဲ့တော့ဝယ်တုံးမှမလဲဘူးလားလဲလား။လေလေဟုတ်ပြီလားအနံ့ပေါ်မှာမူတည်ပြီးတော့လေလေတာပဲတဲ့ဘုရားရှင်ကကဲအရသာပေါ်မှာရောမူတည်ပြီးမလဲဘူးလားလေလားเนาะကျွန်တော်တို့ကမိုးငါးစားမယ်ဒ
จาดิမြန်မာလူမျိုးများမဝင်ကဒီမှာကျတော့ရွှေတောင်ပေါ့ဟလားရွှေတောင်မဝင်ကအဲ့ဒါကြီးမရှိသားရှိတာတကယ်ခင်ဗျားတို့အခုမဝင်ကချတွေးတော့မျက်စိနဲ့စမမြင်ဘူးနှမ်းပြင်တာဘာဝင်ရှင်တော့သက္ခူဝိညာဉ်မြင်မြင်ချင်းကုသအကုသမဖြစ်သေးဘူးတဲ့ထဲထားတဲ့မဝင်ကားကိုကြည့်ပြီးတော့မှတ်တမ်းကမရှာဘူးလားရှာလားခင်ဗျားတို့ရွှေတော်မဝင်ကားမှာဒီမှာဈေးတယ်ဒီမှာရွှေတော်မဝင်ကားရောင်းတဲ့ဆိုင်ကြီးမရှိသားရှိတာတဆိုင်တည်းလားအများကြီးလားတဆိုင်တည်းမှာကိုကြိုက်တဲ့ဆိုင်ကိုသွားမစားဘူးလားစားလားအဲ့ဒါလို့လူမှတ်တမ်းမှာအဲ့လိုရှိတယ်ကျွန်တော်တို့ရန်ကုန်မှာဆိုရင်မဝင်ကားရှိတယ်လေကိုကြိုက်တဲ့မဝင်ကားသွားစားတယ်အဲ့တနေ့မဝင်ကားလှေတန်းမဝင်ကားမြောင်းမြတော်ချူမဝင်ကားမရှိသားရှိတာအဲ့မဝင်ကားချကြည့်တော့မဝင်ကားဘက်ကမြင်နေပြီမြင်မြင်ချင်းဝိပါကဝေါ်ဩစိတ်ကချက်ချင်းပဲဟိုကထည့်ပေးထားပြီဟင်းရည်လေးထည့်ပေးပြီပဲကြော်လေးထည့်ပေးပြီဟာငါစားဘူးတဲ့ဒေါ်ချိုမဝင်ကားနဲ့တူလိုက်တာအဲမဟုတ်လားဟုတ်လားစားရင်တော့အတော်ကောင်းမဲ့ပုံပဲမနှောဝိညာဉ်မလုပ်လားလုပ်လားဒေါ်ချိုမဝင်ကားနဲ့တူတယ်နာမည်ပါမပါဘူးလားပါလားစားရင်တော့ကောင်းပါပဲအဲ့ဒါလိုလေကိလေသာဝက်ကလုတာစားရင်ဘယ်သူကောင်းပါလဲရုပ်နဲ့စားရင်ကောင်းမယ်လို့ပြောလားငါစားရင်ကောင်းမယ်လို့ပြောလားအဲ့ကိလေသာနဲ့မပြောင်းလားပြန်လားပြန်ပြီးတော့မှမနှောကံကသဘောမကျဘူးလားကြလဲကြကောကာယကံကိုခတ်လိုက်ဟောဇုံးနဲ့မခတ်ဘူးလားကတ်လိုက်ခတ်ပြီးတော့ပါဇက်ထဲကိုမထည့်ဘူးလားပါဇက်ထဲမှာမဝါဘူးလားဝါလားဝါကွာကွာဆိုတော့ဇိမ်ဝါဝိညာဉ်ဒီဘက်ရောက်သွားပြီဟုတ်လားဘုန်းကမဝင်ကားမကံဝင်မြင်တယ်အတိဘယ်ဖော်တယ်မနောကံကခိုင်းတော့ကာယကံတစုံခတ်တယ်ဝါလိုက်တယ်အရသာပေါ်တော့ဘယ်ရောက်ပြတ်ပြန်လဲ။ဩဆက်ခါဆက်ခါမလဲဦးလားလဲတာ။ဇိမ်ဝဝိညာဉ်မဖြစ်ဘူးလားဖြစ်လား။အဲ့ဒီအရသာကိုပြီးပြီးတော့မနောဝိညာဉ်အတိတ်ပဲဖော်ပြမြင်။ဩငါကလေးလေးလေးကြိုက်တာ။တယောက်ကပေါ့ပေါ့လေးကြိုက်တာတူလား။အရသာမှတ်တမ်းတယောက်နဲ့တယောက်တူးကိုမတူတချို့ကဆက်ဆက်ကြိုက်တယ်ဒီလိုမလား။အေးအဲ့ဒီမှတ်တမ်းနေလေရှိတော့သူကလေးလေးလေးမကြိုက်ဘူးလားကြိုက်တာ။အော်အခုပေါ်လာတဲ့ present sensation ကလည်းလေးတယ် past sensation ကလည်းလေးတယ်ဆိုတော့မတူလားတူလားအဲ့လိုဆိုကောင်းတယ်တဲ့ဆုံးဖြတ်လိုက်တယ်ဟုတ်ပြီလားငါကြိုက်တဲ့အရာသာတိုင်းဖြစ်တော့မကောင်းဘူးလို့ဆုံးဖြတ်တာဆုံးဖြတ်တာကောင်းတယ်လို့ဆုံးဖြတ်တော့မနှောကံကသဘောမကျဘူးလားကောင်းတယ်ဆိုတဲ့မနှောကံကနောက်တစ်စွန်းမစားဖို့ခိုင်းတာစားဖို့ခိုင်းတာနောက်တစ်စွန်းထပ်ခတ်တော့ what ဆိုမဝါဘူးလားဝါလားဘာဝိညာဉ်ပြန်ဖြစ်ဇေကောအာအဲ့အရာသာလေးရှားဖို့ပေါ်တော့ပြန်ဆုံးဖြတ်တယ်ကောင်းတယ်မနောကံသဘောကျနောက်တစ်စုံဆက်ခတ်ပါအောင်မဟုတ်လားဟုတ်လားအဲ့ဒါနဲ့တပကံကုံတော့နောက်တပကံတော့ထပ်မတောင်းလားဒီလိုဆိုခင်ဗျားတို့ထမင်းရင်းစားတာဝက်သုံးမမပါဘူးလားပါအဲ့ဒီဝက်သုံးမလေမန်တိကိုမသိဘူးတဲ့နော်ဘုရားရှင်ကဒေသနာကိုဒီလိုပြောတော့မှခင်ဗျားတို့ဝက်လေနေတာမဟုတ်လားဟုတ်လားဝက်သုံးမလေနေတာရက်လို့ရအဲ့ဒီဝက်ကိုဘုရားကပြောနေတာခင်ဗျားတို့မှမှားနေတာလေးရှိနေတယ်နော်ဝက်မှာအမြင်ငရဲမှာအပဆိုတာလေအဲ့ဒါရှင်းပြအောင်ပဲခဏလေးတည်းကိုကကိုပတ်ချင်တာတွေရှောက်မှတ်နေတယ်ခင်ဗျားတို့ဝိမာအမြဲဆိုတာဝိသုံးမကိုပြောတာသဘောပေါက်လားမသိဘူးဝိကရက်လို့ရလားအေးအဲ့ဒီကောင်ကလဲနေတာကိုပြောတာကိုသင်မထားတော့ဘာမှမသိဘူးကိုလိုချင်တာတွေရှောက်ဘာသာပြန်နေတယ်သဘောပေါက်လားအေးအဲ့ဒါလို့လဲနေတာအဲ့တော့မဝင်ကစားရင်လည်းဝိကမလဲဘူးလားလဲလားသမင်းစားရင်လည်းလဲနေတာဘာလို့လို့အကုန်လုံးအေးအဲ့ဒါလို့လဲနေတာအခုဘယ်နှခုရှိပြီလို့သုံးခုဘာလို့မြင်နေကြားတယ်အနံ့ရတယ်စားတယ်လေးခုရှိပြီနော်ကဲတော့ငါကထိတွေ့မှုနဲ့ပတ်သက်လို့လမ်းလျှောက်တာကိုစဉ်းစားကြည့်ရအောင်နော်ကဲကိုကညောင်းနေဆိုတော့လမ်းလျှောက်ခြင်းနဲ့စိတ်မဖြစ်ဘူးလားဖြစ်တာမနှောကံကစဖြစ်တယ်လမ်းလျှောက်ခြင်းနဲ့ဆိုတာဆန္ဒစိတ်ကမတောင်းဆိုဘူးလားတောင်းဆိုတော့ကာယခံကိုမခိုင်းဘူးလားခိုင်းလားဘေးခြေတော့ကြွားဟောမခိုင်းဘူးလားခိုင်းလားဘေးခြေတော့ကြွားတယ်လမ်းနေချတယ်ဆိုတော့မထိဘူးလားထိတာတိတာကိုမသိဘူးလားသိတာကာယဝိညာဉ်ဟောဒီဘက်မရောက်တဲ့ရောက်လားဟောဝိပါကဝဖြူလားဖြစ်လားကာဝဝိညာဉ်လည်းဖြူပြီးတော့ကိလေသာဝက်ကနေအတိတ်မှာမဖော်လားဖော်လားအခုခြေတော့ချတာသူများခြေတော့လားငါခြေတော့လားဟောငါခြေတော့ဟောဂဲမတိဘူးစုမရှိဘူးအစင်ပြေတယ်လို့အတိတ်မှာမဖော်လားဖော်လားအစင်ပြေတယ်ဆိုတာရဲ့မနောကံကသဘောကျပြီးနောက်ခြေတော့တစ်ချောင်းကိုကြွားမဟုတ်လားဟုတ်လားညာဘက်ခြေတော့ကြွားကျမ်းပင်နဲ့ခြတော့ထိသိမဖြူလားဖြစ်လားကာယဝိညာဉ်ပဲပြန်ရောက်သွားတော့ဝိပါကဝအဲ့ဒါကိုပြီးပြီးတော့စိတ်ကငါရဲ့ညာပဲခြေတော့ငါရဲ့ရုပ်နာလို့ပြောလာအဲငါရဲ့ညာပဲခြေတော့အစင်ပြေတယ်ဆိုတော့မနှောကသဘောကျနောက်တလန်းလန်းနေအဲ့ဒါလို့နဲ့ခင်ဗျားတို့လမ်းလျှောက်နေတာလေဝိသုံးပါပါလားမပါဘူးလားပါတယ်တဲ့အဲ့လိုပြောနေလို့ဆိုရင်ခင်ဗျားတို့နေ့စဉ်လုံနေသောအမှုမှန်သမျှကြီးဝိသုံးပါနဲ့ကျင်းလို့ရသလားမရဘူးလားမရဘူးတဲ့အဲ့ဒါပြိဿသမုပ္ပါ
ဆက်ဝိုင်းဟာခန္ဓာမှာလေးနေတာဘာမှမလေးနေတာနော်ဆက်ကူမှာလေးတာလားခန္ဓာမှာလေးနေတာလားအဲခန္ဓာမှာလေးသွားပြီတဲ့နော်ကဲအခုဆက်ပြောမယ်တဲ့ခင်ဗျားတို့လုံနေတဲ့အလုပ်တွေပါပဲတဲ့ခင်ဗျားတို့မျိုးရလည်းပဲတော်တော်ချမ်းသာဝင်ရတယ်မော်တော်ဆိုင်ကယ်တွေကလည်းအများကြီးပဲဟုတ်ပြီလားမီးပွိုင်တော့တခုမှမတွေ့ဘူးရန်ကုန်ကျရင်တော့မီးပွိုင်နဲ့တွေ့ပဲဟုတ်ပြီလားမီးပွိုင်မှာသုံးခုမရှိဘူးလားရှိတာမီးနီမီးဝါမီးစိတ်ရှိလားမရှိဘူးလားကဲအဲ့ဒါလေးကိုပြောကြဆုံးကာမောင်းတဲ့လူကာမောင်းတဲ့လူကမောင်းလာတော့မီးနီလေးကိုမမြင်ဘူးလားမြင်လားဘာဝိညာဉ်တို့ဆက်ကုဝိညာဉ်ဘာဝိလေတို့ဆကုဝိညာဉ်လေပြီးတဲ့ကိလေသာရမလားအလုလုပါလားဩငါတင်ထားတယ်လိုင်စီယူတော့ကမီးနီဆိုရင်ရရမယ်လို့အဓိပ္ပာယ်မဖော်လားဖော်လားရုပ်နာကိုရက်ခိုင်းတယ်လားငါ့ကိုရက်ခိုင်းတယ်လားဩကိလေသာကအဲ့ဒါလိုလေရက်ခိုင်းပဲလို့လေဖော်တော့မနှောကန်ကနေပြီးတော့အလုမလုဘူးလားအလုလုလားအဲ့တော့မရလိုက်ဘူးလားရလိုက်တာအေးအဲ့ဒီအချိန်မှပဲနောက်တစ်ခါမီးရမဝဘူးလားဝါလားဘာဝိညာဉ်တော့ဆကုဩကိလေသာကအဓိပ္ပာယ်မဖော်ဘူးလားဟာမိဝါဆိုရင်မောင်းဖို့အစင်းနဲ့ပြင်ဆိုတော့မနောကံက6လောက်ကိုခိုင်းပြီးတော့နံပါတ်1ဂီယာထုကလပ်လီပါနင်းမထလိုက်ဘူးလားနင်းထားလိုက်နောက်တခါမိမစိမ့်ဘူးလားစိမ့်တာဘာဝိညာဉ်တော့ဇကုဝိညာဉ်ကိလေသာဝကဟောမိစိမ့်ဆိုရင်မောင်းခိုင်းတာအဲ့တော့မနောကံက6လောက်ကိုအမိန်ပေးလိုက်တော့မမောင်းလားမောင်းလားအေးအဲ့ဒါလို့နဲ့မော်တော်ကားမောင်းမောင်းဆိုင်ကယ်စီးစီးအတူတူပဲပေါ့ဘူးလားဟုတ်လားအေးအဲ့ဒါလည်းဝတ်သုံးမှမပါဘူးလားပါလားပါနေတယ်တဲ့เนาะဓာလေးတွေအားလုံးတရားရှင်းပြတော့မှအတိပ္ပယ်နဲ့တကွဝိသုံးပါ့ကိုကွာနားလေတယ်တဲ့ဟုတ်ပြီလားကဲကောင်းပြီတဲ့အခုခင်ဗျားတို့ဒီကျောင်းမှာစာသင်ရတော့ကဏ္ဍနေမတွေ့ရလားတွေ့ရလားအဲ့တော့ကုတို့ညီမြချင်းတွေနဲ့တွက်ခွင့်မရှိဘူးလားရှိတာကဲအပေါ်ပု္ပ္ပစာကိုကြည့်လိုက်ရင်မမြင်ဘူးလားမြင်လားဘာဝိညာဉ်တို့ဆက်ကုဝိညာဉ်တို့ဘာဝတ်လေတို့ကုတို့အကုတို့မဖြစ်သေးဘူးပြီးရင်ဘာဘွက်ကလိုက်လို့ဒီလောက်ကအတိတ်ပဲမဖော်လားဖော်လားငငယ်တော့ကတင်ထားတယ်ရှေ့ရဘာကဏန်းတို့တင်ကဏန်းနောက်ကဘာကဏန်းတို့ခလေရဘာလုတ်ခိုင်းတဲ့လက္ခဏာပေါင်းတဲ့ခဏာလုတ်ခိုင်းတယ်လို့အတိတ်ပဲမဖော်လားဖော်လားအဲအဲ့တော့အတိတ်ပဲဖော်လဲဖော်စိတ်အတွက်နဲ့မပေါင်းလားပေါင်းလားမနှောကံကဒီမှာအတိတ်ပဲဖော်တယ်မနှောကံကမပေါင်းလားပေါင်းလားစိတ်နဲ့ပေါင်းတော့နှစ်နဲ့ငါးနဲ့ပေါင်းတယ်ဟုတ်ပြီလားပါဇက်ကဆိုတော့ခုနှစ်လက်ကရေးတော့9အော်ဝတ်သုံးပါနဲ့မတွက်ဘူးလားတွက်လားအဲနောက်ပု္ပ္ပစာတစ်စုပ်ကိုကြည့်တော့မမြင်ဘူးလားဘာဝိညာဉ်တို့ဆက်ဝိညာဉ်ကိလေသာဝကအတိတ်ပဲမဖော်ဘူးလားရှေ့ရဘာကဏ္ဍတို့နောက်ကဘာကဏ္ဍတို့ဒါကဘာလုခိုင်းတာဩ तू ကဆုံးဖြတ်လိုက်တော့မနှောကံကစိတ်နဲ့မမြောက်ဘူးလား3အလီလေးရတယ်6အလီလေးရတယ်မဆုံးလားဆိုလား6 3 20ဩ78ရုပ်ပြီကဲ638လက်ကရေးတော့78အေးအဲ့လိုဆိုရင်ခင်ဗျားတို့လုံနေတာတွေကနေ့စဉ်လုံတဲ့လုံတွေကဝတ်သုံးမှရှောင်လို့ရတာအဲ့ဒါကြောင့်မလို့ဝတ်ပါအေးခုမှပဲပြဲနေတော့ဟုတ်ပြီလားဝတ်သုံးမှနဲ့ဘဝကိုသွားနေတာဘုရားရှင်ကပြောနေတာဟုတ်ပြီလားအဲ့ဒါလေးတိမှကဲမြန်မာစာတွေကြတော့သင်ထားတော့မဖတ်လို့မရတော့ရလားအော်ရောရောနဲ့ဖတ်နေတာပဲလေမြန်မာစာအဲ့မှာပါဠိစလုံးလေးရှိတဲ့ရှိတော့ဆက်ဖတ်လို့ရလားရက်သွားအတိတ်ပဲဖော်လို့မရတော့ဘူးလေဟုတ်ပြီနော်ဒီလိုဆိုရင်စာဖတ်တာတို့ပါလို့တာတို့အားလုံးဘာနဲ့ဆိုင်တော့ဝိသုံးပါးနဲ့ဆိုင်နေဒါကြောင့်မလို့နေ့စဉ်မိမိတို့ဒီဝိသုံးပါးနဲ့ကျင်းလို့ရလားမရဘူးလားအေးမရဘူးတဲ့နော်အဲအဲ့တော့ခင်ဗျားတို့ဒီဝိသုံးပါးမှလည်းအခုပြန်ကြည့်ရအောင်ပရိစ္ဆသမုပ္ပါဒ်မှာဒါဝိပါကဝတ်ဝိပါကဝတ်ကိုခင်ဗျားတို့ဆက်ဝိုင်းမှာသင်ပူတာဝိညာဏ်ဉာဏ်ယုတ်တလာယေရနာဖတ်တာဝေဒနာတဲ့ဝိညာဉ်ကတော့ဒီမှာပါသွားပြီ။နာငါတင်ညာဝေဒနာစေဒနာအဲ့ဒါပါလို့နန္တရာဟုတ်ပြီလား။ဒန်နဲ့ယုတ်စကုပ္ပတာရမဟုတ်လားဟုတ်လား။အော်မြင်သိကစကုပ္ပတာရကြားသိကသောတာပတာရခင်ဗျားတို့ဆက်ဝိုင်းမှာရေးတဲ့စကလုံးတွေပဲရေးလိုက်ရင်မပေါလားပါလား။ဝိညာဉ်နာယုတ်အော်ဟုတ်ပြီတော့နောက်ပါလို့သလာရတာဆိုတာအပြင်အာယုံမရှိလားရှိတာဟုတ်ပြီလားအဲ့ဒီအပြင်အာယုံကဘယ်ထိလာလဲဆိုအဲ့ဒီကနေပြီးတော့ဟောဒီသကုပတာရအထိကိုအပြင်အာယုံလို့ကောက်ရတယ်ဟုတ်ပြီလားသလာယရဏဟုတ်ပြီလားအဲ့ဒါကိုတော့ပါဠိလိုအကျယ်ချဲ့ချင်းယူပါယရဏလို့ခေါ်တယ်ပါဠိရေတော့ယူပါယရဏတဲ့အသေးစိတ်ပြောမယ်ဆိုရင်အဲ့ဒါအဲ့ယူပါယရဏကအဲ့ဒီပုံရိပ်မျိုးလုံးလေးကိုရောက်တာလားအလင်းစွမ်းအားပဲရောက်တာလား
ယူပါယရဏကယုတ်တရားထဲမှာအလင်းစွမ်းအားကိုကောက်ရတယ်တဲ့ယူပါယုံဟုတ်ပြီလားဒီလဲရောက်လဲရောက်ကိုပတာရအနေလျှက်စစ်တတ်တယ်မထုတ်ဘူးလားထုတ်လားအုံနောက်ကိုမသွားဘူးလားသွားလားအေးအဲ့ဒီကနေပြီးတော့အုံနောက်ကိုနောက်တစ်ပိုင်းပိုင်းရတယ်အဲ့ဒီတော့ပါမြင်တဲ့ပုံရိပ်ပေါ်သွားတာတဲ့အဲ့ဒါကိုစက္ခုပတာရအနေနောက်ကိုတွေ့လို့သူ့ကိုတော့စက္ခာယရဏလို့ကောက်ရတယ်ဘာလို့ကောက်တာတော့သာလယရဏ2မျိုးရှိတယ်လေအတွင်းနဲ့အပြင်ဟုတ်ပြီလားအတွင်းကအလုံးလောက်တာကြတော့အလင်းစွမ်းအားမဟုတ်တော့ဘူးတဲ့ရုပ်တော့ရုပ်ပဲလျှက်စစွမ်းအားတဲ့ဒါကတော့အခုလိုအနတ္တပီတို့ဒီခါတွေကိုသင်ထားမှသဘောပေါက်ပါတယ်ဒါကတော့အယတ်သားတွေသဘောမပေါက်ပါဘူးတဲ့နော်ဘဝတုဒ္ဒဖြစ်ပွဲကိုခမည်းတော်ကိုအသေးစိတ်ရှင်းပြနေတာတဲ့အခုဖြစ်စဉ်ကိုဒါဝိပါကဝတ်ဆိုတာဒါပဲလို့နားလည်ကြတို့ကောင်းပြီဝိညာဏံယုတ်သလယရဏဒီသလယရဏနဲ့ဒီအာယရဏနဲ့မထီလားထီလားဟောဒီနေရာမှာဖတ်တာဖြစ်တယ်တိဏ္ဍန်သင်္ကတိသူရဲ့သူရဲ့သူရဲ့မစုံလားစုံလားအဲ့ဒါကိုဘာလို့ခေါ်တော့ဖတ်တာအဲ့ဒါကိုပြောလို့ပြောဖတ်တာဖြစ်เสียဝေဒနာဆိုပြီးပြန်မဆွဲဘူးလားဆွဲလားဒါမို့အဲ့ဒီဝေဒနာဒီအကျိုးဝေဒနာဘာဝေဒနာတော့အဲ့ဒီမြင်စိတ်ကလည်းအကျိုးစိတ်ဖြစ်တော့မြင်မြင်ချင်းကုသအကုသဖြစ်ပြီလားမဖြစ်ချင်းတို့ပဲအဲ့ဒီဝေဒနာဖြစ်တိုင်းလဲကုသိုလ်အကုသိုလ်မဖြစ်သေးပါသဘောပေါက်ပြီနော်အဲ့ဒါကြောင့်အဲ့ဒါကိုအကျိုးဝေဒနာလို့ခေါ်ရတယ်တဲ့ကဲအဲ့ဒါကိုမူတည်ပြီးမှခင်ဗျားတို့ကိလေသာဝတ်ကိုတဏှာဥပါဒံဘာလို့သုံးတာတော့ခင်ဗျားတို့ဇဝိုင်းမှာမရေဘူးလားရေးလားဥပါဒံ၄မျိုးတင်ပြီးပြီအတ္တဝါဒုပါဒံခင်ဗျားတို့ဇဝိုင်းမှာတင်မပေးပါဘူးပုဗ္ဗလာဟုတ်လားဥပါဒါကို၄မျိုးသင်လိုက်ပါပြီဘာလို့အတ္တဝါရုပါဒံဒိဋ္ဌုပါဒံသီလပါဒုပါဒံကာမှုပါဒံအတ္တဝါရုပါဒံဆိုကိုယ့်ကိုယ်ဘာထင်တာလဲအေးငါထင်တဲ့ဟာကြီးကအရင်မကြည့်တာကြည့်တာအေးအဲ့တော့တဏ္ဍာနဲ့ဥပါဒါကအာယုံမပြူလားပြူလားမနောဝိညာဉ်မှာဟုတ်ပြီလားမြင်တာသူ့ကိုငါဆိုတာဥပါဒါမပါဘူးလားပါလားဩအဲ့ဒါနဲ့သွားလိုက်တာသူ့ကိုငါမြင်နေဆိုတာအတ္တဝါဒုပါဒံဟုတ်ပြီလားအဲ့လိုပါလဲပါဟောဒီတဏှာကမမေမိမိတ်ဆွေဆိုရင်မချစ်ဘူးလားချစ်လားရန်သူဆိုရင်ဒေါသဖြစ်မပြောင်းလားပြောင်းလားမမှန်ဘူးလားမှန်လားအဲ့လိုပြောနေတာတဲ့ဟုတ်ပြီနော်အဲ့ဒီတော့မှတဏှာဥပါဒံတော့ကမ္မဘဝမလားဟုတ်လားကမ္မဝမဟုတ်လားကံ၃ပါးကအဲ့ဒါကိုဘူတီပြီးကံဒီမလုံဘူးလားလုံလားလုံတယ်အေးအခုဒါပြောနေတာဒီဟာပရိသတ်သဘောကမဟုတ်လားဟုတ်လားအခုခင်ဗျားတို့လဲသွားတာစက္ကူပမာလားခန္ဓာမလားအဲ့ဒါကြောင့်မလို့ခန္ဓာညာရောက်ဆိုရင်ရောမမှန်ဘူးလားမှန်လားမှန်တယ်တော့ဒါလေးတွေကိုသိမှဟောဖျားရှင်ရဲ့သဘောတရားသဘောတွေကိုနားလည်ပါတဲ့ကောင်းပြီတဲ့အခုဆက်ပြောတော့မယ်တဲ့သိချတားထောင်တဲ့ကြည့်အခုကိလေသာဝကတရားခံဆိုတာမပေါ်ဘူးလားပေါ်လားကိလေသာဝကတရားခံဘုရားကအဲ့ဒါပြောလိုက်ဘူးဘုသူမဟာရလို့မရဘူးกว่าလေနေတယ်ဟုတ်ပြီလားသို့တော်လေးပဲအစာထိုးလို့ရတယ်ဟောကိလေသာဝကိုမင်းအစာထိုးရမယ်တဲ့ဘုရားဟောစသည်ပြီသူသိဘူးသိသည်ဘာနဲ့အစာထိုးရမှာလဲဘုရားလို့မေးလိုက်တော့ပညာနဲ့အစာထိုးပါဘာနဲ့အစာထိုးရမှာလို့အပညာဆိုတာလောကီပညာပြောတာမဟုတ်ဝိပဿနာဟောဝိပဿနာပညာနဲ့ကဲအခုအစာထိုးနေတင်တော့မယ်နော်အခုပထမဖြစ်နေတာတော့အစာမထိုးတာလို့ဝိတ္တိလည်နေလိမ့်မယ်သဘောပါပြီနော်အစာထိုးတာရင်ကိလေသာဝိရပ်သွားမယ်အရှိန်ညော့သွားမယ်ဟုတ်ပြီလားအဲ့ဒါလို့ပြောတာကိုဝေဒနာကနေတဏ္ဍမကူးနေလို့ပြောတာမရှင်းဘူးလားရှင်းလားအဲ့ဒါတို့ဘယ်လိုလောက်မှသင်မပေးတော့သိကိုမသိဘူးတဲ့ဗဇတ်နဲ့ပဲညွတ်နေတာပဲတဲ့ဝေဒနာကနေတဏ္ဍမကူးနေမပြောလားပြောလားအေးအခုရပ်တော့မှာရက်တဲ့နီးကိုအခုဆက်တင်တော့မယ်ဟုတ်ပြီလားအဲကောင်းပြီတဲ့အခုဒုတိယလူကိုမမြင်ဘူးလားမြင်လားမြင်တော့အတိတ်ပဲဖော်တော့ဥတင်ဒီလူရန်သူလို့ပြောလားပြောလားရန်သူဖြစ်တော့အခုမနှောကံကဒေါကံမနေဘူးလားအဲ့ဒီနေရာမှာခဏလေးရက်လိုက်ဆမ်းပါတဲ့ဘုရားကအဲ့ဒီအထီတော့သွားနေပဲလေမသွားဘူးလားသွားလားဝစီကံနဲ့ကာယကံမဖြစ်အောင်ပထမထိန်းလို့မရဘူးလားရလားဟောသူနဲ့ကိုယ်နဲ့မြင်နေချင်းဆိုင်မနေဘူးလားဆိုင်နေတိုင်းဆိုင်နေအဲ့ဒီယောကအဲ့လိုလုပ်နေတာဒါမဲ့ဝစီကံကာယကံမရအောင်ကိုထိမ့်ပါတဲ့မရအောင်လာရမနှောကံကဒီကောင်ဒီကောင်ဒီကဒေါသတွေဒေါသတွေမဟုတ်လားဟုတ်လား
เออริชาร์ดไซก็รู้ขอเลยยังเลยนี่ล่ะเนี่ยพระเจ้าก็ไอ้หลุเลยนี่ล่ะปัญญาก็ป่าวเองวสีกันเนี่ยกายแข็งกูทิ้งท้าไล่ป่าอย่างมุตีละก็วสีกันเนี่ยกายแข็งทิ้งหมดขะมญารู้ค้านนี่ล่ะตบบ่าวล่ะมโนกันทิ้งลูกกูเอ้ยอย่างมุอะยังซุงบ่าวส่งทิ้งขึ้นน่ะเนาะตีละก็ส่งทิ้งขึ้นอ่ะล่ะเนี่ยตู้ยวยแท้ก็แกก้าวบีเนี่ยวสีกันเนี่ยกายแข็งกูไม่ลุเพ้เนี่ยอะกูดีก้าวดีก้าวลุเผาะนี่ดาหามโนกันก็หนีไปแล้วไม่ผิดละผิดละไอ้นี่บาเป้ไอ้นี่มโนกันกูเปียงไล่ป่าเนี่ยปัญญาเนี่ยตุลาขันธ์5บาล่ะอ๋องาลาขันธ์5บาล่ะอ๋อตะเกรดตุเลยเว้ยขันธ์5บายุบหนามั้ยงาเลยเว้ยขันธ์5บายุบหนาขันธ์5บายุบหนามันเนี่ยอเมเรนผิดชิ้นเป็ดชิ้นเนี่ยนี่แหละทุกข์เตดีบาล่ะลุงเก้เนี่ย2นิดลောက်มาတော့มากวาดว่าတော့ตู้ยุบหีหางาแท้တော့ปูบีโอซาณีดีดิฮ้อปัญญาป่าบ่ท้อล่ะยุบหนันဝင်ล่ะยังบ่าวล่ะปัญญาวิปัสสนาปัญญาဝင်ล่ะยังท้อซะไม่ยောက်တော့ဘူးတဲ့จินนาတဲ့မြစ်တာဖြစ်သွားတယ်บ่ဖြစ်သွားတော့อ๋อ तू อ่ะไอ้โนเปียงหมดเปียงนี่จิเนาะวิปัสสนาปัญญาဝင်ไล่တဲ့ခါ तू လဲခန္ဓာ5ပါပဲกูလဲခန္ဓာ5ပါပဲလွန်ခဲ့တဲ့နှစ်နှစ်နဲ့အခုကွာလိုက်တာသူကငါ့ရဲ့ပူအိုစာနေတယ်။အော်အိုချင်းတရားလွန်မမလွန်စားနိုင်ပဲကိုယ်တည်းလေးပူဆင်းရင်းနေပါလား။ဟောအတွေးတွေမမှန်ဘူးလားမှန်လား။အဲ့တော့တမ္မာဒိဋ္ဌိဝင်နိုင်ရင်တမ္မာသင်္ကပ္ပဖြစ်တယ်။အဲ့ဒါပညာမဲ့ခင်ပဲတဲ့။နော်အဲ့ဒါမဲ့ခင်ရှစ်ပါးကိုအသုံးချနေလို့ပြောနေတာ။ဟောအဲ့ဒါလို့ဆိုတော့ကဲကိစ္စမရှိဘူး။ဟောကမ္မတကတမ္မာဒိဋ္ဌိကကောင်းကျိုးမကောင်းကျိုးဟာသူနဲ့ပဲဆိုင်တာပဲအေးနောင်သူမလုပ်ချင်းပြီးတာပဲဆိုပြီးတော့ကိုကဂယုဏမတက်ဘူးလားတက်လားကိုကပြည့်စုံတော့ကဲရော့ရော့ဥတင်ရင်ခဏ300မရှိရင်ပတ်စံ300 900ယူပြီးသွားကောင်းကကောင်းဝယ်လှုပ်ရှားတော့ဆိုပြီးတော့ပတ်စံမှာမလှူလိုက်ဘူးလားအဲ့ဒါကြောင့်မလို့နောက်ထပ်ကမ္မတတ္တိယပါရမီကုသိုလ်မဖြစ်ဘူးလားဖြစ်လားဘယ်ဝက်ကကျေးဇူးပြုတာပညာဝက်ကကျေးဇူးပြုတယ်စိတ်ဆိုတာနှစ်ခုမလုပ်ဘူးတဲ့ပညာလည်းရွယ်ရွယ်ကိလေသာကရပ်သွားတယ်တဲ့ဘုရားမပြောလားပြောလားเอ้ยเอ้าเจ้ามะลุอาสาทุ่นไหนบ่ดิวิปัตตนาปัญญากูตัดผู้มะลุล่ะลุล่ะเอ้หลูราเอ้ดิลุลุไล่ต่อมายุบหนันงาหมอดอกยุบหนันเลยสุดอตะนาก็ฉิชิ้นบงนี่ไล่ลุยาดิล่ะเอ้ดาเจ้าตะนามะกู้บ่าวูเด้เปียไม่ชินหน้าชินล่ะเอ้เอ้ดานี่กูเปียวนี่ดาไอ้นี่หากูน้าเหล่มาเนาะวิ3บ้ากูติชาน้าเหล่มาอลุลุตัดมาเด้อะจ้ะแกๆกูชื่อตลอดเลยตบปอกตัวพี่เนาะกูสวยเองเค้าเนี่ยมีตาสุริมาไอ้เปลี่ยนตัวเองกูสนีกูตาเมียนี่ไม่ตุละตุละตุละแกเมียนๆสมีตาตะมีโหลเฉ็ดเช็ดไม่ตีละตีละตีดิบ่าวสวยไอ้หมัดไหนเนี่ยณีไหนถิ่นช้านี่โหลปุ๊บละหุล่ะไอ้ณีไหนถิ่นช้านี่ล่ะดิตะชั่วไม่สวยเลยอ่ะတပတ်လောက်တွေ့ပြီးတနည်းလောက်မတွေ့ရင်ကို့မှတ်တမ်းကထင်ရှားမလားမိမ့်နေမှာလားအေးအဲ့လိုပြောတာအဲ့ဒါကခင်ဗျားတော့အိမ်ရောက်ချင်းယောက်ျားမိမ့်မတွေ့လေငါယောက်ျားတန်းဖြစ်တာပဲပုတ်လားဟုတ်လားမိမ့်မတွေ့လေငါမိမ့်မဖြစ်ဘူးလားဖြစ်လားကိလေသာဝက်ကမမြန်ဘူးလားမြန်လားမြန်တယ်အလုံးလုံးနေတာသဘောပေါက်ပြီနော်အဲ့ဒါကနေတိုင်းလုံနေကြဆိုတော့မြန်လွန်အားကြီးတယ်သူကအတိတ်ပဲပေါ်ပြီးတာအဲ့ကိုကဒီပညာလေးတွေရသွားပြီဆို तू ကတော့လက်လွန်သွားမယ်လေထက်ခါထက်ခါလေးနေတာပဲလေဟဟာခင်မုန်းတရားအိမ်ပြန်လာရင်ဇတိတရားမကြိုးဘူးလားကြိုးတယ်အမောင်ရဲ့ဒီနေ့ပြန်လာတာစောလာကြီးလားအေးကွာစောတယ်ဒါတော့တော့ပြောလိုက်တာပါပြောရင်လည်းစဉ်းစားလေဇနီးလားခန္ဓာငါးပါးလားအေးအဲ့လိုလေးပေါ့နော်အဲ့လိုလေးတွေလေ့ကျင့်မှုမလုပ်လားလို့လားအဲ့အဲ့ဒါပြောနေတာဘုရားကလေ့ကျင့်ကိုလေ့ကျင့်ရမယ်သဘောပေါက်ပြီနော်လေ့ကျင့်မှဇယိုက်ဟောင်းကပြောင်းလို့ရတယ်ဘာပြောင်းလို့ရတာလဲဇယိုက်ဟောင်းဇယိုက်တဲ့အစားထူရမယ်ဇယိုက်တဲ့ဆိုတာဘာဥစည်းတဲ့ဇယိုက်ဆိုအဲပညာဥစည်းတဲ့ဇယိုက်ကိုအဲလေ့ကျင့်ယူရမှာသဘောပေါက်လားကဲအဲ့ဒါလို့လေ့ကျင့်မှာများလာတော့ကိုနားလည်တာလေဩဇနီးပေါင်တန်ကံဆုံလို့ဆိုကြတာပဲဟောသိတာပြီဩကမ္မတက္ကရတမဒိဋ္ဌိဟုတ်ပြီလားကံကြောင့်ဇနီးပေါင်တန်ဖြစ်တာတကြောင်ဖြစ်တော့လည်းပဲတကယ်တော့ခန္ဓာ၅ပါးဖြစ်ပြက်နေတဲ့ဒုက္ခတွေအချင်းချင်းပါလားလို့နားလည်တော့အခါအဲဇနီးတွေကအဆင်မပြေနဲ့ကိုကခွင့်လွှတ်လာတာဟုတ်လားခင်မွန်းတရားအစင်မပြေနဲ့ဇနီးတွေကသီးခံတတ်လာတယ်တဲ့အဲ့ဒါလိုဝိပဿနာပညာကိုအသုံးပြုသွားမယ်ဆိုရင်ခင်ဗျားတို့မိသားစုစီချမ်းချမ်းသာသာနေရမှာလားဆင်းဆင်းရဲရဲနေရမှာလားအဲ့ဒါမဂ်ကင်ရှင်းပါးနဲ့နေပြီတဲ့ဘာနဲ့နေကြီးတော့ဘုရားကမဂ်ကင်ရှင်းပါးဟောထားတာအသုံးမချဖို့မဟုတ်ဘူးအသုံးချဖို့ဘယ်လိုအသုံးချရမှန်းမသိခြင်းကြောင့်
Megan Shiba, Saudiani, Saitelu, Yago, Mayaudrobu, Saudero, Mishida, and Saudero, she said, Saitero, Mayaudrobu, the pony oil, and never like Oregon. Fulala, Saitel Lazaro, Mayaudu, not Bello, don't charm this, or name it out of Digo, Madila, food, a good thing, Epinia Yadiga, a don't charm of any art. He would do my own name, so in Kobo, Bewak and Nation. Aye, kill it that way, so deep bar. A good commando, kill it that way, Nama. Lala Vinays and I would Danaro, Dejido, Paula Pala. Conamuza Loma, kill it that way. Commando, Yimitabla Yala. Deity, Vidigesa, Lova, Doda, Mana, Boadana, Oiza, Eda, Aloha, kill it, Tao, the Baba Bino, a commando got. Oh, place at the Boba Man, the Nekamajo, the Sajia. ดาก็တော့ပြစ်စုံပံအကြောင်းလို့ခေါ်တယ်အကျိုးလို့ခေါ်တယ်အတိတ်အကြောင်းကအဝိဇ္ဇာသင်္ခါရလို့မခေါ်တော့လားဟောတော့လားနော်အတိတ်အကြောင်းကိုအကြံပြီးခေါ်ထားတာပါတဲ့အဝိဇ္ဇာဥဆောင်တယ်သူအထိပ်ပဲခေါ်တယ်အတိတ်ကဘာဥဆောင်တော့ဒါပြန်နောက်ထပ်စကားလုံးဖြစ်ရအဝိဇ္ဇာဥဆောင်ပြီးတော့အနုတ္တိယခုနှစ်ပါးစလုံးလောက်တာလို့ဆိုပါမှန်နေဥဆောင်တာကိုအဝိဇ္ဇာလို့ပြောလိုက်တာတော့အတိတ်ဘဝတော့
ေးတာအတိတ်တုန်းကလည်းပဲအနုတ္တိယခုနှစ်ပါးနဲ့ပဲမနေခဲ့ဘူးလားနေခဲ့လားအဲပြစ်ဆုံးပိုင်ကြရင်တော့တဏှာဥဆောင်တယ်ဟောခင်ဗျားတို့ဇာကဝိုင်းမှာမသိဘူးလားသင်တာတဏှာဥဆောင်တယ်ပြောတာအနုတ္တိယခုနှစ်ပါးသလုံးအကျုံးဝင်တယ်ဆိုမှမှန်တယ်တဲ့သဘောပေါက်ပြီနော်ဒါဒီအားလုံးသိစေခြင်းလို့ခင်ဗျားတို့ဖြည့်ဆွတ်ပေးတာတဲ့နော်ပရိသတ်သမုပ္ပါဒ်ကသဘောတရားကဲအခုဆိုရင်တော်တော်လေးသဘောပေါက်သွားပြီတဲ့နော်အခုပရိသတ်သမုပ္ပါဒ်ကိုအဲ့တော့ဒီပရိစ္ဆသမုပ္ပါဒ်ကိုရပ်ဖို့ဒီဝိပဿနာပညာနဲ့မှရလို့ရတယ်။ဘာနဲ့ရမှာတော့ကျွန်တော်ဝိပဿနာပညာနဲ့ရတော့ကျွန်တော်တို့သင်ထားတဲ့ခန္ဓာ၅ပါးဖြစ်ချင်းဖြစ်ချင်းဒီသဘောလေးတွေကိုသဘောပေါက်သွားပြီဆိုရင်ရလိုက်ပါတဲ့။ကဲခုခုနပြောတဲ့အတိုင်းပေါ့အမအလုရှင်နဲ့အလုသမားလည်းဒီလိုရှိပါတယ်။တကယ်တော့ဒါယုံနံခန္ဓာ၅ပါးတို့နှလုံးသွင်းနိုင်ပဲ။အော်သူတို့တွေကကံဆုံးလို့လို့တာအချင်းချင်းမိနေတာအချင်းချင်းကျေစုပြုနေတာဒါလေးမြင်မယ်။ခန္ဓာ၅ပါးဒုက္ခတဲ့အချင်းချင်းပဲလို့နားလည်လိုက်ရင်သောသာအရှင်ကတိုးမှလာရော့သွားမှလာရော့သွားမယ်เนาะဒီကဘာပမာရှိတဲ့ပညာရှင်တွေကအကျံပြောတယ်သောသာဖြစ်ပြီဆိုရင်မနောကံမှအရင်ဖြစ်တယ်ဘမအရင်ဖြစ်တာလားဝစီကံမှအရင်မဖြစ်ပါဘူးတဲ့ကံသုံးပါးကိုတခြားကြည့်ဘမအရင်ဖြစ်တာနော်အဲ့လိုပညာတတ်တဲ့ပုဂ္ဂိုလ်ကဝစီကံနဲ့ကာယကံကိုမကူးခင်မှာအသိအချာလေးစောင့်ထိန်ပြီးစဉ်းစားပြီးပါစိတ်အေးအေးလေးထားပြီးပါဟုတ်လားဒီလူကိုစိတ်ဆိုးနေတယ်ဆိုရင်စိတ်ဆိုးတဲ့အတိုင်းဒီနေ့ပြောမယ်ဆိုတာကိုသီးခံလိုက်ပါငါမနေ့ဖန်မှာပြောတော့မယ်ဟုတ်ပြီလားအဲ့လိုသီးခံလိုက်ရင်ဂျားထဲမှာဒေါသတိုးမှလားယော့သွားမှလားအဲယော့သွားပြီဆိုမနေ့ဖန်ကပြောတော့ကြမ်းမှလားသိမ့်ပုတ်သွားမှလားအဲဒေါသယော့သွားပြီဆိုပြောတဲ့အကြောင်းအရာတွေကမှန်းမှလားမှန်သွားမှလားဟုတ်ပြီဒေါသဖြစ်ဖြစ်ချင်းပြောရင်အကြောင်းအရာတွေကမှန်မှလားမှန်းနေမှလားအေးမှန်းနေရင်ကိုဘဝမနစ်နာဘူးလားနစ်နာလားနေနာတယ်တော့ဒါကအကျံပြောတာလေအခုလိုဝိပဿနာပညာနားလည်ပြီဆိုရင်ထိမ့်ထိမ့်သိမ့်သိမ့်နဲ့လှုပ်သွားမယ်ဆိုရင်နာခံတဲ့သူလည်းပဲနားမဟုတ်ဘူးလားဝင်လားဝင်သွားမယ်ကုသိုလ်လည်းဖြစ်တယ်ပြင်စရာရှိရင်လည်းပြင်လို့ရသွားမယ်တော့ဒီသုံးပါးကိုကျွန်တော်တို့သိသွားပြီကဲကောင်းပြီတဲ့ဒီဝိသုံးပါးကိုသိပြီဆိုတာနဲ့ဒီပိုင်းနဲ့ကျွန်တော်တို့ဘယ်ဝိကိုပဲအဓိကရပြင်ရမှာတော့ကိလေသာဝိကိုအဲ့ဒီဝိကိုတရားအထုတ်မှပြင်ရမှာလားနေ့စဉ် daily life မှာပြင်ရမှာလားအဲ့ကဲကဲကဲစီးမတယောက်ကရောင်းစည်းစင်တယောက်ဖြစ်တယ်ဆိုကြဆိုဟုတ်ပြီလားကုမ္ပဏီတစ်ခုကဝင်ထမ်းပေါ့ဟုတ်လား तू ကဒီစတိုးဆိုင်တစ်ခုမှာ तू ပစ္စည်းကောင်တာတစ်ခုတာဝန်ယူရတယ်ဆိုရင်ဝယ်သူလိုက်ရင် तू ကလိုက်မပြဘူးလားရှင်းမပြဘူးလားအဲ့ဒါအယောင်စည်းရဲ့တာဝန်မဟုတ်ဘူးလားဟုတ်လားအဒီပစ္စည်းချင်းတို့ပြောမယ်ဈေးနှုန်းပြောမယ်သူ့ရဲ့ကောင်းမကောင်းကြီးပြောရမယ်မဝယ်သေးဘူးဆိုပြန်သိမ့်မယ်နောက်ပစ္စည်းမပြဘူးလားပြအေးအဲ့လိုပြရင်ပြရင်နဲ့အကုန်သာပြတယ်အဲ့မိမမဝယ်ဘူးဆိုရင်စိတ်မဆိုးဘူးလားစိတ်ဆိုးလားအဲ့ဒီကမှားသွားတော့ပုတ်ဘူးလားဟုတ်လားပြန်စဉ်းစားမှကိုတာဝင်ကပြရတယ်တာဝင်ပဲဟုတ်ပြီလားဘာပဲဖြစ်ဖြစ်သူလဲခန္ဓာ၅ပါးပဲကိုလဲခန္ဓာ၅ပါးပဲဘောပါပြီတော့အဲ့ဒီအမြင်မြင်ထားရင်စိတ်ဆိုးပါမလားမဆိုးဘူးကိုတာဝင်အရာကိုတာဝင်ကျင်အောင်လုပ်မယ်ဝေဒါမွေဒါကိုနဲ့မဆိုင်ဘူးသဘောပေါက်ပြီနော်အဲ့ဒါလို့နှလုံးသွင်းပြီးရောင်းမယ်ဆိုရင်ဝိပဿနာပညာမပါဘူးလားပါလားပါရင်စိတ်ဆိုးစရာလို့လားအဲ့အဲ့လိုဆိုရင်ခင်ဗျားတို့ဘဝလမ်းကဖြောင်းမှလားကောက်မှလားအဲ့ဒါလိုနေတာကိုဝိပဿနာနဲ့နေသူလို့ခေါ်ပါတယ်ခင်ဗျားတို့ဝိပဿနာနဲ့နေတာကအိမ်ကနေခြင်းသလိုနေပြီးရိတ်တာမှရှူဆိုင်လို့ပြန်လာဖြစ်ခြင်းသလိုဖြစ်
ဒါဆိုရင်မဂ်ဂင်၈ပါးနဲ့ညီနေတာလွတ်နေလားလွတ်နေတာပဲအဲ့ဒါဘယ်သူမှသတိမထားမိဘူးတဲ့ဖြစ်နေတယ်ဖြစ်စေကြီးဟာဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ဒီဝိသုမတရားခံကိုနားလည်ပြီးဆိုပြင်လို့ရသွားပြီနော်ဒါဟာကျွန်တော်တို့ဒီစိတ်တနုပတ္တနာပဲကဲဒီမှာလေဘုံလေးတိကိုသေချာပြန်ပြောပြမယ်ဝိအမြင်ငရေပပြန်ပြောပြမယ်ကြည့်အခုဒီမှာဝိပါကဝိကိုကြည့်လို့ရှိရင်ဘုရားရှင်ကခံပရိသတ်သမုပ္ပါသင်တာကဝိပါကဝိလေတာငါသူတစ်ပါးယောက်ျားမိမမဟုတ်တဲ့ယုတ်ဉာဏ်နဲ့မဟုတ်လားဟုတ်လားမြင်တာနံခန္ဓာ၄ပါးမဟုတ်လားပရဒါရဲ့ငါးခုပေါင်းတာခန္ဓာ၅ပါးအလုံးမလုံးလားလို့လားဒီလိုဆိုရင်ဝိပါကဝိကငါသူတစ်ပါးယောက်ျားမိမလားယုတ်ဉာဏ်လားဟောစဉ်းစားလို့ရသွားပြီအဖြေတစ်ခုထုတ်ပြီနော်ကလားပရိသတ်သမုပ္ပါကလူရဲ့ကိလေသာဝိမလဲဥလားလဲလားတဏ္ဏဥပါဒံကနန္တရားတွေဘာတွေတို့အဲ့ဒီနန္တရားတွေကအတွင်းစိတ်နဲ့အလုံးမလုံးလားလို့လားအဲ့ဒါလဲနန္တရားတွေမဟုတ်လားဟုတ်လားအဲ့ဒါတွေကယုတ်ဉံမဟုတ်လားဟုတ်လားဒီယုတ်ကိုမိပြီးတော့ပောက်ပွားတဲ့နန္တရားမဟုတ်လားဟုတ်လားကိလေသာဝိကတော့ဘာပဲဝင်ယုတ်တယ်ဩကာမဝိကကမနောကံကစိတ်ကာယကံကယုတ်ဝစီကံကယုတ်ဘာတို့ယုတ်တယ်ဒီလိုဆိုဝိသုံးပါလဲတာငါသူတစ်ပါးတောင်ကြမိမလားယုတ်ဉံလားအေးအဲ့လို तू ကသင်နေတာအဲ့ဒီဝိသုံးမကယုံနာမှန်းသိရင်ငါရှိမှလားငါမရှိဘူးလားဘာလို့ပြောရမှာရောအေးတရားမလို့ခင်ဗျားတို့ပြိဿသမုပ္ပါဒ်ရဲ့ရည်ရွယ်ချက်ကအတ္တပြုတ်ဖို့ပဲဘောပေါက်လားသူရည်ရွယ်ချက်ကအဲ့လို့သင်လိုက်တာဒါဆိုဝိသုံးမနေတာဒီပရမတ္ထတန်တရားလို့ခေါ်တယ်ဘာတန်တရားလို့ခေါ်တော့ယုံနာနေမလဲဘူးလားလက်လားတန်တရားနှမိုးရှိတယ်ခင်ဗျားတို့သိတာသမုဒိတန်တရားပဲသိတယ်ဘာတန်တရားတော့အဲသမုဒိတန်တရားဘယ်လိုလဲတော့လူဖြစ်လိုက်၊နတ်ဖြစ်လိုက်၊ခွေးဖြစ်လိုက်၊အပေကြလိုက်နဲ့တဘွားပြီးတူအကြာကြီးမလဲဦးလားလဲလားအကြာကြီးလဲနေတာလားပြစ်ဆုံးပါမှမြန်မြန်လဲနေတာလားမြင်ရင်လည်းလဲကြားရင်လည်းလဲတဲ့အတွက်ကြောင့်ဒီဟာကိုပရမတ္ထတန်တရားလို့ခေါ်တယ်ဘာတန်တရားလို့ခေါ်တော့အဲပရိစ္ဆေသမုပ္ပါဒ်တန်တရားကိုဘာတန်တရားလို့ခေါ်တော့ပရမတ္ထတန်တရားဆိုပုဂ္ဂိုလ်တတ္တဝါနဲ့လဲတာလားယုံဉာဏ်ခန္ဓာ၅ပါးလဲနေတာလားအဲ့အဲ့လိုပြောနေတာဝိပါကဝင်လေယုတ်နေတာကိလေသာဝင်လေယုတ်နေတာကာမဝင်လေအဲ့အဲ့လိုပြောနေတာအဲ့ဒါကိုပရမတ္ထတန်တရားလို့ခေါ်တယ်တဲ့ဝိပဿနာအားထုတ်ပြသူစီပရမတ္ထတန်တရားကိုနားလည်ဖို့လို့တယ်သဘောပေါက်ပြီနော်အေးဒီလောက်ဆိုရင်ကျွန်တော်လေးကိုအစဉ်ပြေသွားပြီတဲ့ကဲခုဝိမာအမြင်ငရဲမှာအပဆိုတော့ပြောတော့မယ်သောတပတိမေရပြီဆိုရင်ကိလေသာဝင်တယ်ခုနှစ်မျိုးမရှိဘူးလားရှိတာဒိဋ္ဌိဝီဇိကိစ္စမကုန်ဘူးလားကုန်လားအပေတကမ်းပဲပိတ်ဦးလားပိတ်တာဟုတ်ပြီလားအပေရသေးလားအပေကုန်သွားပြီလားဟောကဲဝိမာအပြင်ငရဲမှာအပဆိုငရဲကသောတပတ္တိဖြစ်ရင်မပေဘူးလားပေလားသောတပန်ဖြစ်တဲ့ပုဂ္ဂိုလ်ကဝိကမလဲဘူးလားလဲလားအဲ့ဒါပြောနေတာသဘောပေါက်လားဘယ်သူဝိမာအပြင်ခမည်းတော်ကဝိနေတာဘယ်လိုလဲလဲစစ်တာသူများခြေတော်ကိုရိုက်ချွေကိုခြေတော်ပြန်ကျူးတာဝိလေတယ်လို့ထင်တယ်အဲ့ဒါကံကံရကျို့သဘောပေါက်လားအဲ့ဒါကမ္မတက္ကရာတမ္မာဒိဋ္ဌိကိုပြောတာသဘောပေါက်လားဝိလေတယ်ဆိုတာဒီဝိကိုပြောနေတာဟုတ်ပြီလားဝိသုံးမရလို့ကိုမရဘူးတောတပံဖြစ်နေငရဲအာပိတ်သွားပြီလေဟုတ်ပြီလားအေးအဲ့ဒါကိုပြောနေတာသဘောပေါက်ပြီနော်ငရဲမှာပတယ်ဆိုတာတောတပံဖြစ်ရင်ငရဲကတော့ရပ်သွားပြီဝိကတော့ရလို့ယဟန္တာဖြစ်မှရပ်သွားမှာပြိဋိမံပြူမှာသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ဝိမာအမြင်အေးအဲ့ဒီအထိပ္ပယ်ကိုပြောပါတယ်တောက်ပြီနော်ကဲအခုတို့ပြိဿသမုပ္ပါပြီးသွားပြီပြိဿသမုပ္ပါခေါ်တဲ့စိတ်တာနုပတ္တနာတော့ပြီးသွားပြီတဲ့ဓမ္မနုပတ္တနာကိုဒီနေ့မသိဘူးတဲ့မနေ့ကမှသိမယ်ဟုတ်ပြီလားအခုသင်္မာကခမားတို့အတွေ့ဝိသုံးပါနဲ့မှီပြီးတော့အခုဒီကနေ့တရားအားထုတ်တဲ့လေ့ကျင့်ကမသိလို့မရဘူးတဲ့စပြီးသင်ရတော့နော်ရက်ကသိမ့်မရှိတော့ဘူးအာနာပါနာအားထုတ်ပြီးအခုစသင်တော့မယ်ဟုတ်ပြီလားအခုထွက်လေဝင်နေအာထုတ်တဲ့ယောဂီစီကိုကိုကိုငါသီးနဲ့အာထုတ်မှလားယုံဉာဏ်အသိနဲ့အာထုတ်မှလားယုံဉာဏ်သီးနဲ့အာထုတ်မှအခုသမာဓိတည်ထောင်ပါဦးဝိပဿနာသမာဓိလို့ခေါ်တယ်ဘာသမာဓိလို့ခေါ်လို့အဲခေါင်းသမာဓိနှမျိုးရှိတယ်မပြောသေးဘူးဝိပဿနာသမာဓိကိုဒီတိအရင်ပြောမယ်ဒီနေ့အာထုတ်မဲ့သမာဓိကဘာသမာဓိတော့ဝိပဿနာဆိုတဲ့ခေါင်းစဉ်ပါတဲ့အတွက်ကြောင့်စိတ်တည်ငြိမ်အောင်လုပ်တဲ့ယောဂီစီငါနဲ့လို့ရမှလားယုံဉာဏ်အသိနဲ့လို့ရမှလားအဲ့ဒါအတိပ္ပယ်ဖွင့်ဆိုချက်ပဲအဲ့ဒါဝိပဿနာသမာဓိရဲ့အတိပ္ပယ်ပဲဟုတ်ပြီလားထွက်လေဝင်လေရှုမှတ်တဲ့သူသည်ငါသည်နဲ့အာထုံနေရမှာလားယုံဉဏ်သည်နဲ့အာထုံနေရမှာလားအဲ့လိုအာထုံမှာဘာသမာဓိလမ်းပေါ်ရောက်မှာလဲ
ကဲဝိပဿနာသမာဓိလမ်းပေါ်ရောက်တော့ထွက်လေးဝင်လေလေးရှုသွင်းပုံလေးကိုပုံလေးနဲ့ပြမယ်တဲ့ကျွန်တော်တို့နှာခေါင်းထဲကိုလေမုံဘူးလားဝင်လားအဲ့ဒါကိုဘာလေလို့ခေါ်တော့အဲ့ဒါဝင်လေကိုရုပ်တရားလို့မှတ်ထားပြီဘာလို့မှတ်တော့ဝါရောမရှိဘူးလားရှိလားဝါရောဆိုရင်လေကိုမြင်ရလားမမြင်အောင်ဒါပေမဲ့လေမော်လီကျူးလေးတွေပဲတကယ်တော့သူ့ကိုရုပ်လို့ခေါ်တယ်ဓမ္မနုပဒနာသင်တော်မှာသူရုပ်မှန်ပေါ်သွားမယ်လောလောဆယ်ရုပ်လို့မှတ်ထားမယ်ဒါဆိုဝင်လေဟာနန္တရားလားရုပ်တရားလားအဲ့ဒီဝင်လေလေးကိုရှူသွင်းလိုက်တော့ကနှာခေါင်းအပြင်ကဝင်မှလားနှာခေါင်းမှနေနှာခေါင်းထဲကဝင်သွားမှာလားနှာခေါင်းအပြင်ကိုကင်ကြည့်ရင်ထိတာပသိဘူးလားသိတာပတာရရုပ်ရှိတယ်ဟုတ်ပြီလားကာယပတာရထိုးတူပဲနှာခေါင်းထဲမှာလည်းဘာပတာရရုပ်ရှိတော့အဲ့ဒါမှတ်ထားမယ်အခုရေးပြီနှာခေါင်းထဲမှာကာယပတာရရုပ်ရှိတယ်ဟောရုပ်နှစ်ခုတွေ့ပြီဟောဝင်လေရပါတော့ဝင်နေရုပ်နှာခေါင်းထဲမှာကရှိနှင်ပြီးသားကာယပတာရရုပ်မရှိဘူးလားရှိတာအဲ့ဒီကာယပတာရရုပ်ဒီကံကတိဆောက်ထားတဲ့အတွက်နန္တရားယက်တိနိုင်တယ်ဘယ်သူယက်တိနိုင်တော့ဒီအရေပြားပေါ်မှာနာမယဘူးလားယက်လားပါလို့ချင်းမကြိုက်ဘူးလားကြိုက်လားကြိုက်တာနဲ့မသိဘူးလားသိတာကြိုက်တဲ့နေရာမှာနာရောက်လာပြီသဘောပေါက်ပြီနော်အဲ့ဒါလိုပဲပတာရရုပ်ရှင်ဘာလာမှာတော့နန္လာလိမ့်မယ်အဲ့ချက်မှတ်ထားမယ်ကဲဝင်လေထွက်လေကိုအားဆိုင်ပြီးရှူလိုက်တဲ့အခါဝရိယနဲ့အားဆိုင်ရှူလိုက်မယ်ရှူလိုက်ကလေလေးဟာနှာခေါင်းတွင်းဝင်မသွားလားဝင်သွားလားကာယပတာရရုပ်ကိုထိတွေ့သလားမထိတွေ့ဘူးလားเออทีตွေပြီးတော့ပုတ်တိုက်ပြီးဝင်သွားပါလိမ့်မယ်တဲ့အဲ့ဒီလေလေးဟာဟုတ်ပြီလားအဲ့ဒါလို့ ठी တွေ့တဲ့သဘောကိုဖုတ်တပ်ပအာယုဘာလို့ခေါ်တာတော့ ठी တွေ့တဲ့သဘောကိုဘာအာယုလို့ခေါ်တော့ဖုတ်တပ်ပအာယုကလည်းပဲရုပ်ပါပဲတဲ့ဘာလို့ရုပ်ပဲအခုခင်ဗျားတို့ခန္ဓာကိုယ်မှာအပေါ်ပိုင်းမှာအဝိနဲ့ပဇာရယုတ်နဲ့မထီဘူးလားထီလားအဲ့ဒါကိုဖုတ်တပ်ပအာယုပဲသုံးရတယ်သဘောပေါက်ပြီနော်အခုလေဆိုသောယုတ်နဲ့ကာယပတာရယုတ်မထီဘူးလားထီတာဘာအာယုံပေါ်တော့အတွေ့အာယုံအဲ့ဒါယုတ်ပဲတဲ့အေးအဲ့ဒီအတွေ့အာယုံလေးပေါ်တိုင်းပေါ်တိုင်းစိတ်ကလေးကိုတိအောင်လှုပ်ခိုင်းထားတယ်ဟောဘယ်သူ့ကိုတိအောင်လှုပ်ခိုင်းတာတော့ငါကိုတိအောင်ခိုင်းတာလားစိတ်ကိုတိအောင်လှုပ်ခိုင်းတာအေးအဲ့ဒါဝင်စိတ်ကိုတိအောင်ခိုင်းမယ်ဆိုတဲ့ဒီကြောင့်ထိတွေ့တဲ့နေရာပေါ်မှာစိတ်ကရောက်လာရတယ်တဲ့ရောက်လာတဲ့စိတ်ကရေးလိုက်မယ်ဆိုဘာတော့သိစိတ်ဝိညာဉ်မှတ်တဲ့စိတ်သိညာခံစားတဲ့စိတ်ဝေဒနာတိုက်တွန်းတဲ့စိတ်အဲ့တော့ကာယပတာရမှမီလို့သူ့ကိုဘာဝိညာဉ်လို့ခေါ်တော့ဟောဒီကာယဝိညာဉ်ဖြစ်တယ်ဆိုရဝိပါကဝတ်ပါမဘူးလားဟုတ်လားအော်ခင်ဗျားတို့ဝိသုံးပန်းနဲ့ဆက်ရှင်းနေပြီခုပြောနေတာတည်းကရှူသွင်းလိုက်တယ်ဆိုတည်းကကာယဝိညာဉ်လေးကဖုတ်တပ်ပအာယုံလေးကိုမတည်ဘူးလားတည်တာထိတွေ့မှုသဘောလေးကိုတည်တာငါတည်တာလားစိတ်ကတည်တာအေးတရားအာမထုတ်ခင်မှာအဲ့ဒါသဘောပေါက်အောင်လေ့ကျင့်ထားပါဟုတ်ပြီလားငါတည်လို့မှားသွားမယ်သဘောပေါက်ပြီနော်အတွေ့အာယုံလေးပေါ်လိုက်မယ်တည်လဲတည်လိုက်မယ်တည်သူဒီငါလားဝိညာဉ်လားအေးဖုတ်တပ်ပအာယုံငါလားယုတ်လားအဲ့ဒါကိုပြတ်သားစွာနားလည်ထားပါတဲ့เนาะဒါဝိပဿနာအထုတော့မယ်ဆိုရင်အဲ့ဒီတော့မှဝိညာဉ်ကအတွေ့လေးကိုသိသလိုတင်ညာရောမမှတ်ဘူးလားမှတ်တာမှတ်တော့ဝိညာဉ်ကောင်မခံစားလို့ခံစားလားအဲ့ဒီခံစားမှုမှာตาရဖက်လည်းမပါဘူးမตาရဖက်လည်းမပါဘူးတဲ့အဲ့ဒါကြောင့်ကာယမှာဖြစ်လို့အာဒုက္ခမဒုက္ခဘာလို့ခေါ်တော့ဟောကာယဝိညာဉ်မှာဒုက္ခဒုက္ခအာဒုက္ခမဒုက္ခလို့မသိငယ်ဘူးလားသိငယ်လားအော်အဒုက္ခမဒုက္ခအနေနဲ့ခံစားတဲ့အတွေ့တွေဖုဒ္ဓဘာအာယုံသိတဲ့နေရာမှာဝေဒနာကအာမတန်ဘူးတဲ့သိမှုပါပဲအာတန်တယ်အဲ့ဒါကြောင့်သိမှုကထင်ရှားမှာသိညာမှတ်တာဘုရားထင်ရှားမှာလို့အဲခံစားမှုကမထင်ရှားဘူးနာမှုကျင်မှုမပါလို့ပုတ်ဘူးလားဟုတ်လားအေးအဲ့ဒီလိုသဘောလေးတွေကိုနားလည်ထားတယ်အဲ့တော့ရှူသွင်းလိုက်တယ်ကာယပတာနဲ့ထိတဲ့သဘောလေးကိုအာယုံပြုရင်ဝိညာဉ်ကမသိဘူးလားသိတာအဲသိလိုက်တာဟာဝိပါကဝေမဟုတ်လားဟုတ်လားအဲ့ဒါလဲပြီးတဲ့ကိလေသာကတန်းလာတယ်ပညာလည်းမလာတဲ့တော့ငါသိတယ်လို့လှုပ်လိုက်ရင်မှားသွားရောမဟုတ်လားဟုတ်လားအဲရှူသိမ်းလိုက်တဲ့နဲ့ဘယ်သူသိတယ်လို့ကိလေသာလိုက်မှာတော့ငါသိတယ်လို့လိုက်တတ်တယ်တဲ့အဲ့ဒါကြောင့်ဘာနဲ့အစားထိုးအောင်လို့ပြင်အေးခင်ဗျားတို့သင်ထားပြီဘာနဲ့အစားထိုးအောင်မှာတော့အဲပညာနဲ့အစားထိုးပါလို့ပြောလိုက်ထားတာသဘောပေါက်ပြီနော်အဲ့ဒါလို့ရှူတိုင်းရှူတိုင်းသိတဲ့သိမှုလေးပေါ်တဲ့အခါပညာလေးကကတ်ထားပြီးတော့စင်စားပြီတဲ့ဒီချာကြည့်
စဉ်းစားတော့အော်ဝင်တဲ့နေရာငါမမှုပဲဘာလို့ရုပ်ပဲဒါစဉ်းစားနေတာစဉ်းစားနေတာနော်ကာယပဒါနဲ့ထိတာဖုတ်ထပ်ပါအာယုံကလည်းရုပ်ပဲအဲ့ဒါလေးကိုတိတိနေတာစိတ်ကအလုပ်ပဲငါနဲ့မဆိုင်ဘူးလို့အမှန်အကန်စဉ်းစားတတ်ရင်သုံးသက်တတ်ရင်အတူတူပဲအဲ့ဒါကိုတမ္မာသင်္ကပ္ပလို့ခေါ်ပါသည်ဟောဘာလို့ခေါ်ရောကဲဟုတ်ပြီခုကျွန်တော်ကခမားဝိပါကကိုမိပြီးတော့တွေးပေးပါလို့ပြောတယ်ခမားကိုအမှန်တွေးခိုင်းလိုက်တာအခုတွေးခိုင်းတာအမှားတွေးခိုင်းတာလားအမှန်တွေးခိုင်းတာအမှန်တွေးဖို့လေကျွန်တော်ကသင်ပေးလိုက်တယ်ကျွန်တော်မသင်ပေးရင်စိတ်ကတွေးပါတယ်စိတ်တဏှိယမှာမပြောဘူးလားပြောလားဝိပါကဝင်ကြည့်နေသားဝင်ဘလိုက်ဘလားလိုက်လားအဲ့ကတွေးလိုက်တယ်တဲ့ဒီပြန်ရင်ငါနဲ့မတွေးဘူးလားတွေးလားအေးအမှားတွေးပြီးမှဆိုးလို့ဘာကိုတွေးခိုင်းနေရတာလဲအမှန်တွေးခိုင်းနေတာအဲတချို့ကဒီလိုသဘောမပေါက်ဘူးဘလို့ပပဆိုဝိပဿနာအကြောင်းကိုကြားဘူးနားဝနေတဲ့ပြောတဲ့ခါကျတော့ဟာဝိပဿနာဆိုတာလေအမှန်ပြစ္ဆုတ်ပံအာယုံကိုရှုရလာပြီသူကအတိတ်ကိုလည်းမပြန်နဲ့မကြားဘူးလားကြားဘူးလားအနာကလည်းမသွားနဲ့ဘာမှမတွေးနဲ့ဆိုတော့ကျွန်တော်ကတွေးခိုင်းနေတယ်ဆိုတော့အဲ့ဒီလူနဲ့ကျွန်တော်နဲ့ဆန့်ကျင်မှာမဟုတ်လားဟုတ်လားအေးအခုတွေးခိုင်းနေတာအမှန်မဟုတ်ဘူးအမှန်တွေးခိုင်းတာကျွန်တော်မတွေးခိုင်းရင်ခမားကအမားတွေပဲအကုန်လျှောက်တွေးတဲ့အတွေ့အဲ့ဒါကိုမိစ္ဆာသင်္ကပ္ပလို့ခေါ်တယ်တဲ့သဘောပေါက်လားအဲ့ဒါကြောင့်မေခင်7ပါးကိုသင်တော့မယ်သူကမှတ်တာပညာမေခင်ထဲမှာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပရေးမထားဘူးလားအဲ့ဒီနှစ်ခုနဲ့အားထုတ်ရမှာဘုရားပြောတာပြီသဘောပေါက်လားအဲ့ဒီအကြောင်းလို့ဒီကြောင့်မို့အသေးစိတ်သင်ပေးနေတာအခုဖြစ်နေတာဟေးအဲ့ဒါလို့လေးတွေးလိုက်တာဟာမိစ္ဆာသင်္ကပ္ပမဟုတ်ဘူးတဲ့ဘာလို့တမ္မာအဲတမ္မာဒိဋ္ဌိချက်မဖြစ်လားဖြစ်လားငါမဟုတ်ဘူးယုံနာယုံနာမဟုတ်လားဟုတ်လားဒီလိုဆိုရင်ရှူသွင်းနေတာယုံနာကွဲသလားမကွဲဘူးလားအဲ့ဒါလို့ပြောနေတာအဲ့လိုနာမရူပပရိစ္ဆေဒဉာဏ်ဆိုတာအဲ့ဒါပဲယုံနာကွဲတဲ့အသိနဲ့ထွက်နေဝင်နေလေးပေါ်မှာစိတ်ကလေးမြဲနေရင်ဝိပဿနာသမာဓိခေါ်တယ်သမထသမာဓိမဟုတ်ဘူးသဘောပေါက်ပြီနော်သမထသမာဓိကတော့ဒါလေးယုတ်ဒါလေးတော့မသိတော့ချူထွက်လေသည်ဝင်လေသည်ချလိုက်အဲ့ဒါတော့တိတော်နေတာပဲငါနဲ့တိပါသည်အဲ့ဒါကြောင့်တမထတမာတိသဘောပေါက်ပြီနော်ဝိပဿနာတမာတိဆိုတာယုတ်နံပေါ်မှာတကယ်နားလေပြီးမှရှုရတာတဲ့အဲ့ဒါနားမလဲရင်ကိုဝိပဿနာသာလုတ်တယ်လက်တလုံးညာလေးကတ်မလွဲဘူးလားလွဲလားလွဲသွားတော့တဲ့ကုသိုလ်တော့ရတယ်တဲ့ပါရမီကုသိုလ်ကိုမရလိုက်ဘူးတဲ့သဘောပေါက်ပြီနော်လူဒီလိုထိုင်နေတဲ့လူအပြစ်ရှိတာဆိုတော့မဟုတ်ပါဘူးတဲ့ကုသိုလ်ရပါတယ်တဲ့ကျွန်တော်တို့ပြောနေတာသို့တော့ရခြင်းသောဝိပဿနာကုသိုလ်တော့ဒါကိုဆိုလိုတာလေတဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့တေချာသင်ရပါတယ်အခုပြန်ပြောမယ်တဲ့အခုဒီကိစ္စလေးကိုနော်ကြည့်အောင်အခုထွက်လေဝင်လေလေးကိုရှူသွင်းတဲ့အခါမှာငါအနေနဲ့ရှူသွင်းနေတာလားခန္ဓာ၅ပါးအသိနဲ့ရှူရမှာလားအဲရှူရတော့ဝင်လေဆိုတာငါလားရုပ်သဘာဝလားခန္ဓာကိုယ်တစ်ခုလုံးကိုထိမှလားကာယပဒါရယုတ်နှခေါင်းလေးယုတ်ပဲထိမှလားအဲအဲ့မှာထိတာကာယပဒါရကလည်းငါလားယုတ်လားယုတ်ယုတ်ချင်းထိတော့ဖုဒ္ဓဘာအတွေ့ယုတ်မပေါ်ဘူးလားပေါ်လားစိတ်ကလေးကတိနေတော့ငါကိုတိနေလားလားအတွေ့ကိုတိနေလားအတွေ့ရလားငါလားယုတ်လားတိသူဟာငါလားစိတ်လားအဲ့ဒါဘာကွဲနေတော့အေးအဲ့ဒါပြောနေတာအဲ့ဒါကိုနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်တဲ့အဲ့ဒီအတိလေးနဲ့တစ်ချက်တိတိုင်းတိတိုင်းနဲ့ကာမတတ္တိထွက်တယ်သဘောပေါက်ပြီနော်အဲ့ဒီကာမတတ္တိဟာပါရမီကုသိုလ်ဖြစ်သွားပြီပါဠိလိုဝိဝတ္ထနေတိတာကုသိုလ်လို့လည်းခေါ်တယ်။နောက်တစ်ခါလုံးတန်တရားဝိကလွတ်မြောက်တဲ့ကုသိုလ်ဝိဝတ္ထလို့ခေါ်တယ်။နော်တာတနေ့ညစုံစေနေတိတာတာတိနေတိတာကုသိုလ်အဲ့ဒါပါရမီကုသိုလ်နဲ့အတူတူပဲအဲ့ဒီကလုံးလေးရ။ခမည်းတော်အဲ့ဒါလိုရှူတိုင်းရတစ်ချက်တိုင်းတီတိုင်းတီတိုင်းကမ္မလို့ခေါ်သည်။အဲ့ဒီကမ္မကြောင့်ကမ္မတတ္တိတွေထွက်သည်။အဲ့ဒီကမ္မတတ္တိတွေပါရမီကုသိုလ်ဖြစ်သည်။အဲ့ဒီပါရမီကုသိုလ်တွေရင့်ကျက်တော့ခါမဉ္ဉံဖူဉ္ဉံအဖြစ်ပြောင်းပြီသဘောပေါက်ပြီနော်အေးအဲ့လိုသူဆင်ငယ်ဆင်ငယ်သွားလိုက်မယ်တဲ့သူ့တဘာဝတွေကဟုတ်ပြီလားဒါတည်းကအခုအကြက်ကဲအခုအဲ့လိုလေးဝင်လိုက်ထွက်လိုက်နဲ့ချက်ခတ်ချက်ကအားထုတ်နေတော့အချိန်လေးမရဘူးလားရလားအဲ့ဒီအချိန်မှထိုင်ထားတော့အောက်ဆုံးအလှော်တွေကစပြီးမတန်းဘူးလားနားပါအဲနားတော့မှနားမှငတ်တော်ဝင်လားသူ့တော်ဝင်လားရုပ်ခန္ဓာသူ့တော်ဝင်သူထမ်းဆောင်နေမှာပဲငါနဲ့မဆိုင်ဘူးမနာနဲ့လို့အမိန်ပေးတဲ့နာကိုမနာကံဘူးဘောပါလားကဲကဲနာပြီဆိုတော့ဘယ်ဘက်တင်မားကနာတယ်ညာဘက်တင်မားကနာတယ်ဆိုတော့ယောဂီကိုယ်တိုင်မသိဘူးလားသိတာကဲဓမ္မထိုင်နေပြီတဲ့ထိုင်နေပြီထိုင်နေတော့ဒီဘက်ဘယ်ဘက်တင်မားကနာပြီဆိုတာနဲ့တပြိုင်နေပဲနန္တရားလေးရောက်မလာဘူးလားရောက်လာပါတယ်တော့ဝိညာဉ်
သင်ညာဝေဒနာစေဒနာနံပါတ်5ရောက်လာတော့ဒီဝိညာဉ်ကောဘာဝိညာဉ်လို့ကာယခရဝိညာဉ်မေနာတဲ့နေရာကိုလဲဝိညာဉ်ရောက်လဲရောက်ကောဟောဒီနေရာမှာဒီဝိညာဉ်မရှိတော့ဘူးတဲ့ဘုရားကစိတ်ကပြိုင်နေနေရာလို့လို့ဩအဲ့ဒါကိုပုံသေးသီးမလို့လားလို့လားပြောဆိုရင်နာတဲ့နေရာလေးကဒီနေရာမှာမနာဘူးလားနာလားနာတဲ့နေရာလေးကိုမသိဘူးလားသိလားသိတယ်ဆိုတော့နာတဲ့နေရာ၌ဘသူရောက်နေပြီတော့စိတ်ဒီငါလားဒန္တရားလားဩစဉ်းစားကြည့်ဒီဆိုအဲ့နေရာလေးအမှန်စဉ်းစားကြည့်အခုတရားထုတ်တဲ့ဒီစိတ်ကလေးဘဲမှမသွားဘဲနဲ့ဘယ်မှနေခိုင်းတာတော့အတွေ့အာယုံမှာနေပါလို့ပြောရတဲ့နဲ့ဘာလို့နာတဲ့နေရာကိုရောက်လာငါမလို့ရောက်တယ်လားစိတ်မလို့ရောက်တယ်လားအေးအဲ့လိုဆိုရင်စိတ်ရှိတောင်းထင်ရှားသလားမထင်ရှားဘူးလားအဲ့ဒါပြောနေတာတဲ့အဝိပဿနာဟာဉာဏ်ရဲ့အရာတဲ့ဘုရားရှင်ကပြောနေတာအဲ့လိုပိုင်းခြားသိမှယုံဉာဏ်တဘာဝကိုထင်ထင်ရှားရှားနားလည်သွားတယ်တဲ့ကဲအဲ့တော့မှနာတဲ့နေရာမှာနာတာကိုဝိပဿနာရှုပါတော့တဲ့ဘုရားဘာရှုမှာတော့ဒီဒုက္ခကိုပိလနာဒုက္ခလို့ခေါ်တယ်။ဘာဒုက္ခလို့ခေါ်လို့အဲပိလနာဒုက္ခကျွန်တော်တို့သင်ပထားလားသင်ထားလားပိလနာဒုက္ခဆက်ပြီးဖြိလေဖြိလေညှင်းဆဲမှုဖြစ်လို့ဆက်မနာဘူးလားနာလားနာတော့ပဲဒါသူအဓိပ္ပာယ်ပဲဒါတော့နာတယ်ဆိုတာခံနိုင်လို့နာတာလားမခံနိုင်လို့နာတာခောက်ပြီခံနိုင်လို့ကနာကိုမနာဘူးလေစထိုင်လို့ကနာသေးလားခံနိုင်လို့မနာဘူးဟောနာတာမခံနိုင်လို့နာတာငါမခံနိုင်တယ်လားရုပ်မခံနိုင်တယ်လားအဲ့ဒါကိုယုံနဲ့ငါနဲ့မပွဲတော့စောစောတော့ငါမခံနိုင်ဘူးပဲဘာသာပြန်နေတယ်မဟုတ်ဘူးလားဟုတ်လားငါမခံနိုင်ကလားယုတ်ကမခံနိုင်တာယုတ်မခံနိုင်ရင်နာရမှာငါလှုပ်လားယုတ်လှုပ်လားအဲ့ဒါတဏ္ဍာသင်္ကပ္ပလေဒီအတွေ့ကအမှားတွေ့တာလားအမှန်တွေ့တာလားတဘာဝပေါ်မှာတဲ့တဲ့တွေ့လို့ယထာဘူဒညာတဲ့ဘုရားကပုတ်ဘူးလားဟုတ်လားအဲ့တော့အခုနာတာသိသွားပြီဩယုတ်နာနေတာနာတာကိုသိတာရောငါလားစိတ်ဟုတ်ပြီနာတဲ့အတွက်ကြောင့်ကြည့်မနာတော့ကဝေဒနာကဘယ်လိုခံစားပြီလို့အဒုက္ခနာမှာပေါ်တဲ့ဝေဒနာကဘယ်လိုခံစားလိုက်တော့အဲဒါလို့ပြောနေတာတရားမလို့ဒီမှာကြတော့ခံစားမှုကထင်ရှားလာတယ်မဟုတ်လားဟုတ်လားဖွင့်နေဝင်နေကြတော့ခံစားမှုထင်ရှားလာလားဝိညာဉ်ထင်ရှားလာလားအေးအဲဒါလို့ပြောနေတာဒီမှာကြတော့နာမှာပေါ်သူထင်ရှားလာလို့ဟုတ်လားဝေဒနာကဒုက္ခနဲ့ခံစားတော့မှနာတယ်ဆိုတာထင်ရှားလာတာအဲ့တော့ဝိညာဉ်ကအပြော့သွားတယ်ဟုတ်ပြီလားအေးဒါကြောင့်မလို့ဘယ်သူဥဆောင်နေတော့ဒီမှာကြတော့ဝေဒနာကခံစားမှုကဥဆောင်နေလို့နာမသိတာအဲ့လို့ဆိုရင်နာတာကိုခံစားပေးတဲ့ဒီငါလားဝေဒနာနန်းလားသူခံစားပေးလို့သိတာရောငါလားဝိညာဉ်လားအဲ့ဒါလို့နားလေလိုက်တာကိုဝိပဿနာအသိလို့ခေါ်တယ်ငါသူတစ်ပါးယောက်ျားမိန်းမပါသလားမပါဘူးတဲ့ယုံ난ကွဲသွားတယ်ဩဘာကွဲသွားလဲသူလုံးသူလုံးတယ်ဆိုတာမရှိဘူးလားရှင်းလားအေးအဲ့ဒီအချိန်မှာချက်ချင်းပဲကိုယ့်နေရာမှာကိုမှတ်ပြီးတော့အသာလေးရွှေ့လိုက်ပါတော့မရှိဘူးလားရှင်းလားအေးအဲ့လိုဆိုရင်နောက်နာတဲ့ကျင်တဲ့နေရာဒီမှာဘယ်နေရာနာလားနာအချိန်ပေးစရာလိုသေးလားကိုယ့်နေရာအပြတ်မခံနဲ့ဟိုဒါသူလုံးသူလုံးတာအသာလေးပြင်မယ်ဆက်မှတ်မယ်မရဘူးလားရလားအဲ့ဒါလို့မှတ်ပါများလာရင်ကျင်သားရလာတော့ဟာရုပ်ခန္ဓာမှာလေ့ကျင့်မရဘူးလားရလားရလာရင်နာတာတွေဝေးသွားလိမ့်မယ်သဘောပေါက်လားဒါကြောင့်မလို့ရိတ်တာတွေမှာပေထိုင်လို့ရှိရင်နောက်ဆုံးမနာဘူးဖြစ်သွားတဲ့အခါမှာသူတို့ကသဘောမပေါက်ဘူးဒုက္ခကြော်သွားပြီးသူပြစ်ထက်လိုက်တာသဘောပေါက်လားအေးလေ့ကျင့်ရင်ရတဲ့ရုပ်ဆိုတာခင်ဗျားတို့ပြင်းရင်ပြင်းနဲ့ထိုင်သွားရင်နောက်ပိုင်းတဏှာကြီးတို့တစ်ချိန်လောက်ပဲနာတော့မယ်သဘောပေါက်လားမသိဘူးအဲ့ဒါရုပ်ခန္ဓာရဲ့သဘာဝတဲ့ဟုတ်ပြီလားအဲ့ခရာတိသမားတွေခြေထောက်တွေပါတယ်မတန်ဘူးလက်တန်လားလက်တွေပါတယ်အုတ်ခဲကိုချရင်မကျိုးလားကျိုးလားကျိုးတယ်မွေးမွေးချင်းကမရိုက်ကြဘူးငငယ်လေးကမာတာကိုမရိုက်ဘူးလားနောက်နင်းနေမှာလားနင်းနေမှာပြီးတော့အလေးချင်းကငါခံနိုင်ရင်ရှိသလားရုပ်ခံနိုင်ရင်ရှိသွားလားအေးအဲ့တော့သူတို့လက်ကမနာတော့လားဟာဗါတယ်ဒုက္ခကြော်သွားလို့လားအဲ့တော့ရုပ်ခံတာစီလေးချင်းမရအောင်လားရလားအေးရတယ်အဲ့လိုပဲဒီဆရာဝန်ကြီးဒေါက်တာအိုးမောင်ကနိုင်ငံခြားမှာသွားပြီးပညာသိတဲ့ဆရာဝန်ကြီးကဆုံးသွားပြီဟုတ်ပြီလားအဲ့တော့အင်္ဂလန်ကပြတိုက်ဒီမှာသွားကြည့်တော့အင်္ဂလိပ်စစ်သားကြီးညီအောင်ကအုတ်ကုံပေါ်မှာစောင့်နေရတယ်ပြတိုက်ဝင်ထွက်မှာလေအဲ့ဒါသူတို့အဲ့ဒါသူကပြလိုက်တဲ့ဝင်မဆိုင်မှအပြင်ထွက်မှဆိုတော့အဲ့ဒီအယုတ်ကြီးတွေတကယ်တော့စစ်သားတွေပဲသူကအယုတ်ကြီးလို့ထင်နေတယ်။အဲ့ဒီစစ်သားတွေကငြိမ်လုံးအကြီးတော့ပဲတနက်ခိုင်ပြီးတော့မြက်တောင်လည်းမခါဘာလည်းမခါတော့သူ့စိတ်ထဲမှာအော်အယုတ်ကြီးတွေပဲသူထင်နေတယ်အဲ့ဒီအယုတ်ကြီးနဲ့မှသွားပြီးတော့မှတ်စုရေးနေတယ်သူကတ်တည်တယ်
မသူရင်းနဲ့တရားပြန်ဝင်သွားလိုက်ပြန်ထွက်သွားလိုက်ပေါ့လေအဲ့ဒီလိုနဲ့နိုင်ဝဲလောက်ကျင်တော့မှစစ်ကားကြီးထိုးရတာရှိပါဝုံးဆိုဟာအဲ့ဒီဘုရားစစ်သားနှစ်ခုပြေးချင်တာပြီးတော့ခုနကလာပြီးတော့ဟိုစစ်သားတစ်ယောက်ကခေါင်းဆိုစိတ်ဟိုကောင်တစ်ယောက်တက်ပြီးတော့ရက်နေရဟာလူတွေပဲသူစိတ်ထဲမှာဟုတ်ပြီလားလူတွေမှမသိဘူးစစ်သားချင်းလာလဲတော့မှဘာဖြစ်တော့လူမှန်းကြည့်ခဲလူမှန်းမသိအောင်ငြိမ်ပြီးတော့နေနိုင်တယ်ဆိုတဲ့တမာတိကနဲ့တလားတရားရသွားပြီလားဖခင်တို့ပြေးမယ်လေပြေးလေဘာယုံနာမှမသိဘူးအဲ့ဒီကောင်လေမဟုတ်လားဟုတ်လားအေးတက်သေးဝင်ငငယ်လေးကအချမ်းခံကိုလေ့ကျင့်ရတယ်ဟုတ်ပြီလားစလာတွေကအပြေးလေ့ကျင့်ရတယ်ရဲဘော်တွေသွားပြေးကြည့်ဟုတ်ပြီလားတက်တက်တာတာမပြေးခိုင်းဘူးနောက်ဆုံးကြောဘော်တွေခဲထည့်ပြေးရတယ်ဘာကြောင့်လဲရှေ့တန်းကျရင်လက်နဲ့ခရမ်းတွေထမ်းနိုင်အောင်လို့အဲ့ဒါဘာကိုလေ့ကျင့်နေတာအဲ့ဒါပြောနေတာရုပ်ခန္ဓာဆိုတာလေ့ကျင့်ရင်အချမ်းကိုခန္ဓာရင်းနေအဲ့ဒါကြောင့်မလို့သူကငငယ်လေးကတနာကြီးဆိုတနာကြီးနိုင်ဝဲနိုင်မလှုပ်ဖဲနဲ့လေ့ကျင့်ထားတော့မလှုပ်ဖဲနဲ့နေနိုင်သွားတော့သွားထိုင်ရှခိုးပေါ့တော့လည်းဖြစ်တယ်ဖုတ်ဘူးလားဟုတ်လားအေးဒါတွေကလူတွေကနားမလည်ဘူးခင်ဗျားတို့ကတရားထိုင်ခိုင်းတာအပြည့်ပြန်ခိုင်းတာမဟုတ်ဘူးဟုတ်ပြီလားအားကစားလုပ်ခိုင်းတာမဟုတ်ဘူးခင်ဗျားတို့ကတရားထိုင်နေတာတယောက်တော့မင်းနဲ့ညီကဘယ်နှစ်နာရီရညီကဘယ်အဲ့ဒါတွေပဲရှောက်မမေးဘူးလားမေးတာဘာအထိုင်ပြန်ခိုင်းတယ်ထင်တယ်လားအပေါ့ဘူးအေးအဲ့ဒါနဲ့ဘုံကြီးတစ်ပါးတရားထဲမှာထဲဟောတယ်အဲ့ဒီယောဂီတယောက်ကတော်တော်တော်တယ်တဏှာကြီးလည်းရတယ်သူကကြာ3နာရီအထိရတော့ဆရာတော်ကမျိုးလုံးကိုပြူသွားတယ်ဒီတန်းအဲ့ဒီယောဂီကိုအဲ့သူကိုယ်တိုင်မနေနိုင်တော့ဘူးလေအဲ့ဒီယောဂီကိုသွားမေးတယ်ဟုတ်ပြီလားတမာရီကောင်းလွန်းကြီးလို့တခါကြီးတော်လိုက်တာ3နာရီလုံးလုံးအသာလေးထိုင်နိုင်တယ်ဘယ်မှာများတရားတွေထိုင်ထားလဲဘယ်ဘုံကြီးကသွားမေးတယ်အဲ့တော့တခါကြီးကသူပြောမယ်အရှင်ဖျားတဲ့အရှင်ဖျားတို့အခု3နိုင်ကြီးဆိုတာတပြည့်တော်တဲ့အသာလေးရဲ့ဟာလှုပ်ရှားမအောင်တခါကြီးတပြည့်တော်တို့မိသားစုတခါတခါဆုံရင်း9နိုင်ကြီး6နိုင်ကြီးမထတာဖေးရိုက်တာအဲ့ပြိုင်ကြီးခင်ဗျားတို့အထင်ကြီးလိုက်တရားရပြီဆိုရင်ဘုံကြီးနဲ့ပက်လက်လာသွားတာကဲအခုကျွန်တော်ပြောတာနှစ်ခုသဘောပေါက်သွားပြီနော်ပထမထွက်လေဝင်လေဖြူတဲ့အခါမှာပေါ်လာမှရုပ်နံခွဲဖို့မလိုဘူးလားလို့လားကဲလူတွေတကယ်လို့နာပြီဆိုရင်နာတဲ့နေရာကိုစိတ်မရောက်လားရောက်လားနာတာကိုမသိဘူးလားသိတာအမှန်တိုင်းသုံးလိုက်ရင်နာတာငါလို့လားရုပ်လို့လားနာတာကိုသိတာဟောငါတာဝန်လားနန်တာဝန်လားဘာကွဲသွားလို့ရုပ်နံခွဲပြီဆိုရင်မလိုတော့ဘူးဒါကပြင်မှုပဲလို့တယ်ဟုတ်ပြီလားခင်ဗျားတို့ကဒီမှာပဲဆက်ရှုရမယ်ဟုတ်ပြီလားဒီမှာတမာတိရတော့မှအဲ့တမာတိကဝလေးကတီဗီမှာပြတဲ့ကလပ်စီးတွေမရှိလားရှိတာအသေးအခေါင်းလဲတာနာမှုကျင်မှုပါလားမပါဘူးအဲ့ဒါကြောင့်လွယ်လွယ်နဲ့မသိနိုင်ဘူးတဲ့အဲ့ဒီလိုသိဖို့အတွက်စိတ်ဆွမ်းအားကိုမြင့်တာရွေချက်ကဒီဒုက္ခကိုသိဖို့မြင့်တာမဟုတ်ဘူးရွေချက်ကသဘောပေါက်ပြီနော်ဝိပရိနာမဒုက္ခကိုရှုဖို့စိတ်ဆွမ်းအားကိုမြင့်နေတဲ့အခိုက်မှာတမာရီကောင်းကောင်းမရခင်မှာနာမှုကျင်မှုကမနှောက်ယှက်ဘူးနှောက်ယှက်လားအေးအဲ့ဒါကိုနှောက်ယှက်တာကိုပြင်ကြံနဲ့ပြင်ဖို့မလိုဘူးလားလို့လားအဲ့လိုပြောနေတာအဲ့လိုပညာနဲ့ပြင်တာဝိပဿနာဉာဏ်ပါပြီးပြင်မယ်ပြင်သမာဓိရတဲ့အခါအနိစ္စကိုမြင်မယ်အဲ့တော့အနိစ္စကိုဘယ်လိုမြင်မယ်ဘယ်လိုရှုမယ်ဆိုတာနောက်နေ့မှသင်ပြီးမှရှုရမှာတဲ့ကဲခုမိနစ်30ရှုတော့မယ်ဒါနောက်ဆုံးရှုမယ်နော်ဒီနေ့ဒီချိန်ကဲကြိုက်တဲ့အရိယာဘုနဲ့ထိုင်ကလထိုင်မှာလည်းထိုင်လို့ရတယ်ကျမ်းပြင်မှာလည်းထိုင်လို့ရတယ်ဟုတ်ပြီလားနောက်ဆုံးမှာလိုက်မယ်ပွီးချေရနဲ့လည်းထိုင်လို့ရတယ်မအိပ်ဘူးဆိုလဲပက်လက်လဲထိုင်လို့ရတယ်သဘောပေါက်လားမသိဘူးအဓိကကမအိပ်ဖို့ပဲအရေးကြီးတယ်ဟုတ်ပြီလားအားထုတ်တဲ့အချိန်မှာအဓိကကဝိပဿနာဉာဏ်ဖြစ်ဖို့ပဲအရေးကြီးတယ်တဲ့တခြားဘာမှအရေးမကြီးဘူးเนาะသမားမိတ်ဆိုတော့ကဲဒီနေ့တစ်ချိန်စမ်းထိုင်ခဲ့မယ်เนาะမနေ့ဖန်ကြတော့မှအချိန်ကမရတော့လို့ကဲကျွန်တော်တို့သတ်မှတ်မယ်အရိယဘုဒ္ဓီတဲ့နံပါတ်1မိမိရဲ့အသက်အရွယ်ကိုကြည့်ရမယ်နံပါတ်2မိမိရဲ့ကျန်းမာရေးအဲ့ဒါနဲ့ညီညွတ်သောအရိယဘုဒ္ဓီမိမိအတွက်တပ်ပါရဖြစ်သည်လို့ပုံတည်မှတ်ထားပါဟုတ်ပြီလားသူများထိုင်တာနဲ့လိုက်ညှိကြမလိုပါဘူးတဲ့အဲအဓိကကဝိပဿနာအားထုတ်တဲ့ပညာဉာဏ်ကိုတော့ရအောင်လုပ်ထားပါဟုတ်ပြီလားအကြွေနောက်ဆုံးနေမကောင်းလို့ရှိရင်အဲ့ဒီလူထိုင်လို့မရဘူးတဲ့အဲ့ရတဲ့ပလက်နေရမှာတဲ့အဲ့ဒီခင်မှာဝိပဿနာရှုတတ်တဲ့အသိဉာဏ်ကပဲအသုံး
ဝင်သွားပါတယ်ကဲဒီကြောင့်မလို့ပထမဦးဆုံးအနေနဲ့ထွက်လေဝင်လေလေးကိုစိတ်အားစိုက်ရှုမယ်တဲ့စိတ်အားစိုက်မယ်ဆိုတာဟာအခုဒံခန္ဓာ၄ပါးပဲเนาะဝိညာဉ်သင်ညာဝေဒနာစေတနာကိုပြောနေတာဟုတ်ပြီလားစေတနာနဲ့ဝိရိယနဲ့အခုပေါင်းနေခေါ်တယ်ဒီအားစိုက်တယ်အားစိုက်တယ်ပြောတာเนาะနန္တရားကအားရှိတယ်ဩအခုထွက်လေဝင်လေလေးကိုပုံမှန်တဲ့နည်းနည်းလေးခပ်ပြင်းပြင်းလေးရှုပေးပါတဲ့အခုလို့ကျွန်တော်ရှုခိုင်းတဲ့ခပ်ပြင်းပြင်းဟာရှုရှဲရှုရှဲအတန်ပြီးဖို့မဟုတ်ဘူးเนาะတာမှန်တဲ့နည်းနည်းလေးအားစိုက်တော့အခါဝင်သွားတော့လီလေးဟာအားလေးနဲ့ဝင်သွားတဲ့အတွက်နှာခေါင်းတွင်းမှာထိတွေ့ပုတ်တိုက်မှုလေးဟာထင်ရှားလွယ်ပါတယ်တဲ့နော်အဲ့ဒီခါကျရင်အာယုံယူရတာလွယ်လို့အားစိုက်ပါလို့မြစ်တာရက်ခံပါတယ်အေးအဲ့ဒါလို့လီလေးအားစိုက်လိုက်တဲ့အခါလီလေးဟာနှာခေါင်းတွင်းကိုဝင်သွားမယ်ဝင်သွားတာနဲ့ပြိနေနှာခေါင်းမှာရှိတဲ့ကာယပဇာရယုတ်ကိုထိတွေ့ပုတ်တိုက်မှုလုပ်ရပါတယ်အဲ့ဒီထိတွေ့မှုသဘောလေးကိုသိနေပါလိမ့်မယ်ပါဠိလိုတော့သူ့ကိုဖုတ္တပအာယုံလို့ခေါ်ပါတယ်เนาะတိုက်ချင်းလေးတစ်ခုဖြစ်ပါတယ်ဟုတ်ပြီလားဝင်တဲ့အခိုက်မှလည်းထိတွေ့မှုပေါ်ပါမင်းအစုတ်သေးကိုလေရောက်ပြီးနောက်တစ်ခါပြန်ထွက်သောအခါနှာခေါင်းအတွင်းကပဲဖြတ်တမ်းပြီးထွက်သောကြောင့်အဆူပါဝါယောလိဟာနှာခေါင်းတွင်းမှာရှိနှင်ပြီးတော့ကာယပတာရနဲ့ထပ်မှန်ပြီးထိတွေ့ရပြန်ပါတယ်အဲ့ဒီအတွေ့လေးကိုလည်းတစတစားတည်းသိအောင်စိတ်ကလေးကိုအဲ့ဒီထိတွေ့မှုနေရာ၌မြဲအောင်ဂယုစိုက်ပြီးပါဂယုစိုက်တာကိုတတိလို့ခေါ်ပါတယ်ဟုတ်ပြီလားအေးအားစိုက်နေတာကိုတော့ဝရိယလို့ခေါ်တယ်အဲ့ဒါလို့ ਨੇ ဝင်လေထွက်လေလေးဝင်တဲ့အခါမှာပေါ်လာမဲ့ဖုတ္တဖအာယုန်လေးကိုလည်းအတိလေးသိနေအောင်ကြိုးစားထားပါနောက်တစ်ခါဝင်လေလေးဆုံးသာပြီးထွက်လေလေးအဖြစ်ပြန်ထွက်သောအခါထွက်ခိုက်ဖုတ္တဖအာယုန်အတိပေါ်ပါတယ်အဲ့ဒီအခါလည်းပဲဆက်ပြီးသိအောင်ကြိုးစားပြီးပါတဲ့နော်အေးအဲ့ဒါလိုဝင်ငိုက်ထွက်ခိုက်နဲ့သိနေတဲ့အခါမှာဝင်နဲ့ဖုတ္တပအာယုံလို့သိတဲ့စိတ်ကလေးဟာဝင်ငိုက်မှာပဲသိပြီးပြတ်ပါတယ်နော်ပြန်ပြီးထွက်လို့ပေါ်လာတဲ့ဖုတ္တပအာယုံအသစ်ကိုတော့အသစ်စိတ်အသစ်နဲ့သိတာတဲ့နော်ဒါကြောင့်မလို့စိတ်ကလည်းပဲပြောင်းလဲနေတယ်ဝင်တဲ့ခိုက်မှာဖုတ္တပအာယုံလေးကိုသိပြီးဖုတ္တပအာယုံနဲ့ပြက်စိတ်လေးရအနောက်တကအသစ်ထွက်တဲ့ဖုတ္တပအာယုံလေးကိုစိတ်အသစ်ကသိတယ်။အဲ့ဒီသဘာဝနဲ့နန္တရားနဲ့ရုပ်တို့သည်ခရီးသွားနေကြပါတယ်။ငါသွားနေတာမဟုတ်ပါဘူးတဲ့။ဒီလိုဝင်လေထွက်လေဆိုတဲ့အလုတ်ကရုပ်ခန္ဓာရှင်ရေးအတွက်အဆုတ်တီကအလုတ်လုံနေတဲ့သဘာဝလို့ကျွန်တော်တို့ရှင်းပြခဲ့ပါတယ်တဲ့။ငါရှုသွင်းငါရှုထုတ်လုံနေတာမဟုတ်ပါဘူးတဲ့เนาะအဲ့ဒီမှာဝိပဿနာဉာဏ်လေးနဲ့ရှုကြရအောင်เนาะသမာသင်္ကပ္ပလေးကဩအခုဝင်သွားတဲ့လေဟာဝါယောယုတ်ပဲကာယပတာရယုတ်နဲ့ထိတာဒါကြောင့်ပေါ်လာတဲ့ဖုထဖအာယုံဟာလည်းပဲယုတ်တဘာဝလို့ဉာဏ်ထဲမှာရှင်းနေရမယ်အေးဖုထဖလေးကိုဝင်ခိုက်မှလည်းသိနေတာဟာစိတ်ကအလုပ်ပဲဩထွက်ခိုက်မှလည်းသိနေတာလဲစိတ်ကအလုပ်ပဲလို့ပညာလေးနဲ့သဘောပေါက်ဖို့လိုပါတယ်စပြီးအာထုခါစားယောဂီတို့၌လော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 နဲ့တရားအာထုဖို့မလိုပါဘူးတဲ့ကျွန်တော်တို့ရှင်းပြတဲ့အတိုင်းယုတ်တန်သဘာဝအပေါ်မှာအမှန်တကယ်နားလည်ပြီးအာထုဖို့လေ့ကျင့်ပြီးပါတဲ့နော်အဲ့ဒါလို့အာထုပြီးလေ့ကျင့်ရင်းနဲ့ကျွမ်းကျင်သွားပါလိမ့်မယ်တဲ့ယုတ်တန်သဘောကိုလေတခြားတခြားနဲ့အတိဉာဏ်မှရှင်းလင်းပြတ်သားလာပါလိမ့်မယ်နော်အဲ့ဒါကြောင့်ဖြည်းဖြည်းမှန်မှန်ရှူပါလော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 ရှူကြမလိုပါဘူးတဲ့ဒီကနေ့စတင်လေ့ကျင့်နေတဲ့လေ့ကျင့်ခန်းဟာတမာတိဇနီးအားဖြင့်ယုတ်နံပေါ်မှာနားလည်၍ရှုမှတ်နေခြင်းကြောင့်ဝိပဿနာတမာတိအဆင့်ကိုတည်ထောင်နေခြင်းဖြစ်ပါတယ်ဇနီးအားဖြင့်စိတ်စွမ်းအားကိုပဲတည်ထောင်တာပါတဲ့အနိစ္စရှူခြင်းလုပ်ငန်းမပါသေးပါနော်အနိစ္စရှုဖို့ကိုတတ်တရှင်းပြပြီးမှဖြစ်ပါတယ်เนาะကဲခုလိုပြန်ပြီးရှုသွင်းတဲ့အခါမှာဩဝင်တဲ့လီဟာဝါယောယုတ်ပဲကာယပဒါရယုတ်နဲ့ထိတွေ့လို့ဖုထဖအာယုံအတွေ့ယုတ်ကလေးဩအဲ့ဒါလေးကိုသိတာငါမဟုတ်ဘူးစိတ်ပဲဩထွက်တဲ့အခိုက်လဲသိပြန်မယ်ဩဒါစိတ်ပဲเนาะဖုထဖအာယုံလေးဟာတယောက်နဲ့တယောက်မတူမတူတဲ့အကြောင်းကဝင်လေထွက်လေကိုရှုသွင်းရ၌ခက်လေးလေးခက်နီးနီးရှုသွင်းသောယောဂီများတွေ့ထိတွေ့ပုတ်တိုက်မှုသဘာဝလေးဟာကြာရှိတတ်ပါတယ်เนาะက
ခမြန်မြန်လေးရှူသွင်းတဲ့အခိုင်မှာတော့ထိတွေ့ပုတ်တိုက်မှုပါတူတောင်းပါလေတူတောင်းခြင်းရှိကြခြင်းစီအဓိကမဟုတ်ပါတူသည်ဖြစ်စီရှိသည်ဖြစ်စီအဓိကကတော့တိစိတ်သည်မြဲပြီးတသားတည်းတိအောင်သာကယူပြုပြီးပါเนาะအဲ့ဒါလို့ ਨੇ ဝင်ခိုက်ဘုထပအာယုံကိုလည်းတိနေပါတယ်ထွက်ခိုက်ဘုထပအာယုံကိုလည်းတိပါတယ်အဲ့ဒါလို့တည်ခြင်းကိုတမာတိရတယ်လို့ခေါ်တယ်။တမာတိဆိုဒီမှာအခုလို့ဖုဋ္ဌပအာယုံကိုတန့်ရှင်းသောအာယုံလို့ခေါ်တယ်တဲ့နော်။ယောက်ျားမိန်းမရဲ့အစင်းသဏ္ဍာန်မဟုတ်ပါဘူးတဲ့နော်။အဲ့ဒါကြောင့်မို့သုတ္တလို့ခေါ်တယ်။အဲ့လိုတန့်ရှင်းတဲ့အာယုံလေးကိုစိတ်ကလေးကတည်ခွင့်ရနေတော့အဲ့ဒါလို့တည်တဲ့အတွက်ထွက်လာတဲ့စွမ်းအားဟာတန့်ရှင်းလို့တဲ့နော်။လောဘဒေါသလည်းမဖြစ်လို့သူတော့ဝိပဿနာတမာတိလို့ခေါ်တယ်။တနည်းအားဖြင့်ကုသိုလ်နဲ့တွဲ့ရင်ပါရမီကုသိုလ်လို့ခေါ်ပါတယ်။အေးအဲ့ဒါလို့ရှုမှတ်နေရင်တဲ့မိမိတို့ရဲ့စိတ်ဟာအာယုန်၅ပါးပေါ်မှာကျက်စားခဲ့တဲ့ကာလတောင်းတဟာဒီကနေ့တရားအထုတ်တဲ့အချိန်နဲ့စာရင်တော့မနှိုင်းသာလောက်အောင်များခဲ့ပါပြီ။အဲဒါကြောင့်စိတ်သည်ဇယိုက်ဟောင်းမှပျော်တတ်ပါတယ်။ပဲလူပင်အတွေ့အာယုံမှာထိမ့်ပါစီမိမိတို့ရဲ့အာယုံဟောင်းစီကိုတနည်းနည်းနဲ့ပြန်ပြီးတော့အာယုံပြုမြဲဖြစ်ပါတယ်ဒါဟာစိတ်တက်ကြစရာမဟုတ်ပါဘူးတဲ့เนาะစပြီးအာထုခါစမှာယောဂီတိုင်းဖြစ်တတ်တဲ့သဘာဝဖြစ်ပါတယ်အေးအဲ့ဒါလို့ဖြစ်ခဲ့ရင်လည်းပဲသတိဝိရိယနဲ့ဩအခုလုံနေတာဟာထွက်လီဝင်လီလေးတီးရဘုထပအာယုံတို့ထိတွေ့တဲ့နေရာလေးမှာစိတ်ကိုထားရမှာဟုတ်ပြီလားเนาะနှောင်းကြီးမှာထားရမယ်လို့ပြောတာမဟုတ်ဘူးเนาะထိတွေ့တဲ့နေရာဟုတ်ပြီလားအဲ့လိုတိလိုက်တယ်ဆိုတော့ထိတွေ့မှုတိလို့တိတွေ့တဲ့နေရာမှာစိတ်ကလေးရှိနေတာပါတဲ့အဲ့ဒါကိုအင်္ဂလိပ်လိုတော့ here and now လို့ခေါ်တယ်ဟုတ်ပြီလားနေရာဌာနကလည်းဒီနေရာမှာအချိန်ကလည်းတပါးလေးဖြစ်ပါတယ်အဲ့ဒါကိုပစ္စုပန်လို့ခေါ်ပါလေဟုတ်ပြီလားအဲ့ဒါလိုဝင်ခိုက်ထွက်ခိုက်မှာတစတစားလေးနေရင်15မိနစ်စက္ခတိရင်15မိနစ်ခန့်တမာတိရတယ်ပေါ့ဟုတ်ပြီလားအဲ့ဒီကြားထဲမှာစိတ်ကလေးအပြင်ကိုရောက်သွားနိုင်တယ်ပြန်ပြီးတော့သတိဝိရိယနဲ့မူရင်းအာယုံပေါ်မှာနေအောင်ထိမ့်ပေးပါအဲ့ဒါလိုနီးတဲ့ဇယိုက်ဟောင်းကိုတော်လှန်ရမှာဖြစ်ပါတယ်တော့အေးစပြီးအာထုခါစားမှာဇိုက်ဟောင်းမှာပျော်ပတ်တဲ့စိတ်တွေကတချို့အားကောင်းခဲ့ရင်ခဏခဏအပြင်ကိုပဲသွားနေတတ်ပါလေတဲ့အဲ့ဒီလိုစိတ်မျိုးကိုတော့ဒုတိယအာထုနီးတဲ့အာထုပါဒုတိယအာထုနီးဆိုတာဟာကဏ္ဍကြီးအတွက်နဲ့နီးနေအာထုနိုင်ပါလေအဲ့ဒါကိုကဏ္ဍနီးလို့ခေါ်တယ်တဲ့နော်အဲ့ဒီကဏ္ဍနီးကတော့စပြီးအာထုခါစားမှာအာထုလို့အကျိုးရှိပါတယ်အခုရှူသွင်းလိုက်တဲ့လီလီထိတွေ့တဲ့ဖုထပအာယုံကိုတည်ပါတယ်ပြန်ပြီးထွက်တော့လေတည်တယ်ဆိုရင်နံပါတ်၄လို့စိတ်ကကနန်းလေးနဲ့မှတ်ချင်းအလုပ်ကိုလုပ်ရပါလိမ့်မယ်နောက်တစ်ချိန်လေးလေးဝင်လာမယ်တည်မယ်ထွက်တာတည်မယ်နံပါတ်၄နောက်တစ်ခါတည်မယ်နံပါတ်၃လို့ရည်တွက်ခဲအခါနံပါတ်၃၀ရောက်ချင်းရလိုက်ပါနောက်နံပါတ်၁ကပြန်စပါမယ်အဲ့ဒါလို့၁ကနေ၃၀တိကတိတဆေချိန်ဖန်များစွာလုံနေပါရင်အပြင်ကိုပြေးသွားတတ်သောစိတ်သည်မပြေးတော့ပဲတန့်ရှင်းသောဘုဒ္ဓဘာအတွေ့အယုံမှာနေတတ်လာပါလိမ့်မယ်အဲ့ဒါလိုဇယိုက်ကလေးရလာလို့ရှိရင်တော့ကဏ္ဍကြီးတွေ့ချင်းကိုပြည့်ဖြစ်နိုင်ပါပြီနော်အိဒါဟာဘုရားရှင်ညွန်တဲ့အတိုင်းကမ္မထန်စအာထုကာသယောဂီတို့လုပ်ရမယ်တာဝန်ဖြစ်ပါတယ်နော်เออไอ้ตัวอาถุนี่ได้ไอ้สิ่งมาเว้ยเม็ดลงก็ไปท่าတော့เจ้าหมုတ်ป่าวเด้หน้าก็ผ่นท่าတော့ตะกาเตียนมาอตันမျိုးสงจ้าหน่าได้ป่าเด้จ้าด่ากูตีไล่กระเดคะโตฏะปตาระโหสิกลีอ่ะဖြတ်กันเลยยောက်ตัวล่ะไม่ยောက်ฉิไม่ตีป่าวเนาะไอ้ดิโลจ้าตีเองเลยเว้ยมิมิรู้กิเลสวะก็เฉ็ดเฉ็ดไล่เด้ឧបมาสุจาสุเนาะရုပ်တရက်အလှူတန်းလုပ်မဲ့အိမ်ကလောစရိတာဖွင့်လိုက်တယ်ဆိုရင်တော့ဘယ်လူပဲဖြစ်စီဖြစ်စီသောတာပတာရကိုလာရိုက်ပါလိမ့်မယ်အဲ့ဒီအခါကြာစိတ်
ဝိပါကကိုဖြစ်တယ်။အဲ့ဒီခါမှာပညာနဲ့မတားတဲ့အခါကိလေသာဘောကချက်ချင်းပုံပေါ်တော့တာပဲ။ဒီအတ္တဟာအဆူတော်ဘုသူဆိုးနေတဲ့သခြင်းသာဒီသခြင်းကိုငါသိကြိုက်တာပေါ့တော်တော်ကောင်းတာပဲလို့ငါနဲ့သူနဲ့ကိလေသာကဝင်သွားရောအေးအဲ့ဒါလို့သခြင်းသာတွေကိုကြားပြီးဆိုတာနဲ့တပြိုင်တည်းပညာဝတ်နဲ့တားလိုက်ပါအတ္တဟာအတ္တမှာပဲဟုတ်ပြီလားသခြင်းသာဘသူဆိုတဲ့အတ္တတို့မသုံးသတ်နေတော့ဟုတ်ပြီလားအတ္တဟာလေလိုက်တဲ့အနေလွင့်လာလို့နားကိုလိုက်ရင်ကြားစိတ်ဖြစ်တာဟာသဘာဝပဲဟုတ်ပြီလားကြားနေတာလည်းငါမဟုတ်ဘူးစိတ်ကအလုပ်ပဲเนาะနားတဲ့နေရာမှာယုံ nant ပိုင်းခြားသိတယ်လို့ပေါ့เนาะဩအခုကြားလိုက်ပြီဆိုတဲ့ဟာကြားသိကလေးဖြစ်တာဟာစိတ်ကအလုပ်ပါလားထွက်လေဝင်ဒီမှာနေပါလို့ဆိုပြီးမဲ့ဩကြားတဲ့အာယုံဒါပြန်တော့လည်းပဲစိတ်ကလေးကเนาะနားကိုပြည့်တတ်ပါလားလို့သဘောပေါက်သွားလိမ့်မယ်အဲ့ဒီလူဆိုရင်စိတ်အလုံးလုံးတယ်ဆိုတာကိုအမှန်တိုင်းသိသွားခြင်းသည်ငါမဟုတ်ဘူးတက်တည်ပြတာပါဟုတ်ပြီလားအဲ့ဒါကြောင့်မလို့အတ္တဟာရုပ်ပါပဲနာစီနဲ့ရိုက်လို့เนาะတတ္တယုတ်သူဟာဖြစ်ပြီးပြတာပါကြားတာကလည်းပဲနန္တရားပဲဆိုတော့ကြားဖို့ပေါ်မှာတဲ့ဝိပဿနာပညာလေးနဲ့သုံးစားလိုက်တော့ယုံနာပွင့်သွားပါပြီတဲ့အဲ့ဒါကိုယတ္ထဘုရားဉာဏ်လို့ခေါ်ပါပါတယ်เนาะအေးအဲ့လိုနဲ့မူလကပ္ပဌာန်းမှာပြန်ပြီးရှုလို့ရတယ်အဲတခါခန္ဓာကိုယ်ရဲ့အစိတ်ပိုင်းတရားရက်ကနာမှုသဘုတ်ခြင်းမှုကြိုက်ခဲမှုပေါ်လာနိုင်ပါတယ်နာပြီလို့တိကလေးကနာတဲ့နေရာ၌စိတ်ရောက်နေပါပြီအဲ့ဒါကြောင့်နာတဲ့သဘာဝကိုသုံးသပ်လိုက်တော့ယုတ်ခန္ဓာမှာဖြစ်နေတာဩတဖက်တည်းဖိထားလို့မခံနိုင်တဲ့အချိန်တော့သူနာရတာသူ့ရဲ့သဘာဝပဲ။နန္ဒီယုတ်ကပူးတွဲအလုလုလို့နန္ဒီယားကလည်းပဲယုတ်တရားကိုအကူအညီပေးတဲ့အနေနဲ့နာနေပြီလို့သိပြီးတာကြတယ်။နာနေပြီလို့လည်းခံစားပြီးရှာတယ်။အဲ့ဒါကြောင့်နာတယ်လို့သိတယ်သဘာဝဟာတဲ့နိုင်ရဲ့တာဝန်။ဩနာနေရတာလည်းပဲအဖိခံထားရတဲ့ယုတ်ပဲ။အဖိခံမထားရတဲ့ငေတိကယုတ်တွေကဘေခာမမနာပါလားအဖိခံထားရတဲ့ဒီမမရှိတဲ့ယုတ်ခြေစလုံးပေါင်းရှိတဲ့ယုတ်တွေဟာတဏှာမဟုတ်တဏှာဩနာတတ်ပါလေဒါဟာသူ့ရဲ့သဘာဝပါလို့ယတ္ထဘုရားဉာဏ်ကအခုတိုင်းမှန်စွာပိုင်းခြားသိလိုက်ပြီဆိုရင်နာမှုအပေါ်မှာစိတ်ကြာကြာမနေတော့ပါဘူးမူလကမ္မထံပေါ်မှာပဲစိတ်ကဖြောင်းဖြောင်းနေသွားမင်းနာရာကူလည်းပဲအသာလေးပြန်လိုက်ပါနော်အဲ့ဒါလို့ねမိမိတို့စီဒီအိမ်၌တရားထိုင်ရာမိနစ်30ဆို30ချမ်းချမ်းသာသာထိုင်နိုင်ပါတယ်တဲ့ကျွန်တော်တင်ပြခဲ့သလိုပါပဲနော်ချမ်းချမ်းသာသာထိုင်မှနော်မိမိတို့အတွင်းစိတ်လေးချမ်းသာပြီးတော့သတ်မှတ်တဲ့အချိန်လေးကိုလည်းပြည့်အောင်ထိုင်နိုင်မှာဖြစ်ပါတယ်တဲ့အဓိကကဉာဏ်ပညာဖြစ်တဲ့အတွက်ယုံ nant ကွဲဖို့ပါပဲအဲမိမိတို့အိမ်မှာတရားထိုင်နေမယ်ဆိုရင်ညတဲ့ကစိုးစိုးအိတ်ထားပါသွားတိုက်ပြီးတော့လည်းအိတ်လိုက်ပါเนาะအေးမနဲ့နိုးတဲ့အချိန်ကရုပ်ခန္ဓာလဲစွမ်းအားပြည်နေပြီတဲ့နံခန္ဓာလဲစွမ်းအားပြည်ပါလေเนาะစပြီးအထုတ်ကစယောဂီတွေကိုကျွန်တော်တို့ကစိုးစိုးထားပါလို့မတိုက်တွန်းပါဘူးတဲ့ပထမလေ့ကျင့်ခန်းလုပ်နေတဲ့ဒါကြောင့်ရုပ်မှလဲအားရှိဖို့လိုပါတယ်စိတ်မှလဲအားရှိဖို့လိုပါတယ်တဲ့အဲ့ဒါကြောင့်မလို့ရုပ်ကောစိတ်ကောအာရှိခြင်းဆိုတဲ့အခြေအနေဟာအိပ်ရေးဝခြင်းဟာပထမအရေးကြီးပါတယ်နော်အဲ့အိပ်ကြီးအောင်တိုက်တွန်းနေတာမဟုတ်ဘူးတဲ့နော်လေ့ကျင့်ခန်းစလုပ်ခါစမှာအိပ်ရေးဝတာဟာအလုလုရဲ့ထက်မြက်တာကိုတွေ့ရမယ်နော်အိပ်ရေးဝပြီးလို့တဲ့အခြေခါတရားစအာထုဖို့ကောင်းပြီတဲ့ဘာကြောင့်လို့တဲ့တညာလုံးအိပ်ထားတဲ့အတွက်ရုပ်ခန္ဓာကလည်းအနာယူလို့အပြည့်နေပါလေ။နန္တရားဟာလည်းတခြားကိလေသာတွေနဲ့မရှုပ်ထွေးလို့လည်းပဲတန့်ရှင်းပြီးစွာအပြည့်ပါလေ။တရားအာထုတ်တာငါသူတစ်ပါးရဲ့အလုပ်မဟုတ်ဘူးတဲ့။ရုပ်နံတို့ရဲ့အလုပ်သာဖြစ်ပါလေ။အဲဒါလို့ရုပ်နံတို့စွာအပြည့်တဲ့အချိန်မှာတခြားလောကီအလုပ်တွေကိုနဲ့အချိန်မပြုံးပါနဲ့။နော်။ဘုရားရှင်ရှိကိုမြ мян သွားပြီးတရားအာထုတ်လိုက်ပါနော်မိနစ်30တတ်နိုင်ရင်တတ်နိုင်45မိနစ်တတ်နိုင်ရင်တတ်နိုင်
မိမိတို့၏မိသားစုအခြေအနေနဲ့ညီနိုင်ပြီးနေစဉ်အားထုတ်ပေးဖို့လိုပါတယ်နော်အဲ့ဒါတို့အေးရွားနေပြီဆိုရင်ဌိနမိတ်တာလုံးဝမွဲပါအဲ့ဒါကြောင့်ယုံနံကွဲတဲ့တတိကလည်းအားကောင်းလာလိမ့်မယ်တမာတိကလည်းအားကောင်းလာတွေ့ရလိမ့်မယ်နော်အဲ့ဒါကြောင့်စလေးချင်းကစပုဂ္ဂိုလ်များကိုတော့အေးရွားဝအိပ်ပြီးလေးချင်းပါလို့သာမေတ္တာရက်ခံပါတယ်အဲ့တချို့ယောဂီတွေတဲ့မအားမလတ်ဘူးအချိန်သိမ့်နေတယ်ဆိုတဲ့ယောဂီတွေကိုတော့အကြံပေးလိုတာကတော့မနေ့မိုးလင်းနိုးတာနဲ့ဒီပိုင်းလေးညကမျက်နှာတစ်ထားပြီးပြီးသွားတိုက်ထားပြီးပြီးဆိုတဲ့အတွက်အချိန်လူမယ်ဆိုရင်မျက်နှာလည်းသွားမသိနေတော့ဟုတ်ပြီလားအဲ့ဒါအကုသို့မဖြစ်ပါဘူးအဲ့ဖျားရှင်ရှိသွားမှာတော့မှအချိန်ကြာတယ်လို့ထင်ရင်အယူသားဆုံးလုံနိုင်တာကတော့အေးရွားနေပြီးအမှန်ပြည့်ရင်မိမိရဲ့အိယာမှာနေမဲ့ငောက်ခနဲ့ထထိုင်ပြီးတရားအားထုတ်လို့လေရပါသည်ဘာကြောင့်တော့တဲ့တချို့ကထင်နေကြတယ်အိယာထဲမှာအားထုတ်ရင်ဘုရားကိုမယူတရားရောက်မယ်မဟုတ်ပါတဲ့နော်တရားအားထုတ်ဖြစ်ဖို့ဒီလူချင်းဖြစ်ပါသည်တရားအားထုတ်တော့အလုတ်သည်မြတ်စွာဘုရားအလူချင်းဆုံးအလုတ်သာဖြစ်ပါလေအဲ့ဒါကြောင့်အချိန်မရတဲ့လူတွေငင်းကျက်ထုတ်နေလို့ဒီလောက်တော့အချိန်မရရင်မနေ့မိုးလင်းတာနဲ့ကိုအိယာတဲ့တယ်ကိုအာထုတ်ကြည့်လိုက်ပါတဲ့เนาะအဲ့ဒါလို့နဲ့အလုတ်ကဖြစ်သွားမယ်အဲ့ဒါလို့အေးဝတဲ့အတွက်သမာဓိလည်းကောင်းမယ်သတိလည်းကောင်းမယ်ယုံနံကွေးတာလည်းပဲလွယ်လွယ်လေးနားလည်လာလိမ့်မယ်เนาะအဲ့အချိန်ရတယ်ဆိုရင်တော့ဘုရားရှင်ရှိမှသွားမယ်တောက်တော်ရည်ကြမ်းကတ်မယ်ဆူနေရเนาะဘုရားပူဇော်နည်းတွေဆိုပါဒီနေရာမှာလည်းဝိပဿနာအာထုတ်တာကိုဦးစားပေးလို့တဲ့အနေဖြင့်เนาะဘုရားရှိခိုးတဲ့ကုသိုလ်ရဲ့ဝိပဿနာအာထုတ်တဲ့ဘာဝနာကုသိုလ်ရဲ့အများကြီးกว่าတယ်เนาะဘုရားရှိခိုးတဲ့ကုသိုလ်ကလည်းကုသိုလ်ရပါတယ်တဲ့တကယ်တော့တမာရီတည်ပြီးယုံနံကုသိုလ်ဖြစ်မှပါရမီဉာဏ်ဒီထက်ပြီးတော့ဝိပဿနာဉာဏ်ရောက်နိုင်တာကြောင့်ဘုရားကိုတင့်တင့်လျောက်ပတ်စွာအချိန်မရရင်ရှိခိုးပါပြီးတာနဲ့တရားအာထုတ်ပါတရားအာထုတ်တာဘုရားကတရားအာထုတ်ခြင်းသည်ငါဘုရားကိုပူဇော်ရာရောက်တယ်လို့ဘုရားအမိန့်ရှိမှုပါတယ်တဲ့ဒီအကြောင်းအရာတွေကိုမကြခင်ရှင်းပြပါပါတဲ့အဲ့ဒါကြောင့်တရားအာထုတ်လိုက်တာနဲ့တရားရင်နေပဲတရားအာထုတ်ခြင်းလုပ်ငန်းနဲ့အတူဘုရားကိုပူဇော်တဲ့လုပ်ငန်းမှာတပါးတည်းပါပါတယ်တဲ့အဲ့ဒါလို့ပါခြင်းရင်မိမိတို့အိယာတရားနေပဲလက်အုပ်ချီပြီးတော့ဘုရားတပည့်တော်သည်အခုဝိပဿနာတရားဖြင့်မြတ်စွာဘုရားကိုပူဇော်ပါれဘုရားလို့ကျင်းကျင်းကလေးမြတ်စွာဘုရားကိုအာယုံပြုလိုက်ပါတော့အဲ့ဒါဆိုရင်အထီးရောက်ဆုံးတဲ့အချိန်မရတဲ့သူတွေအလုံးလုံးလိုက်မှာဖြစ်ပါတယ်เนาะအဲ့ဒါဟာဘုရားအလိုချင်ဆုံးမှာသို့တော့အချိန်ရတယ်ဆိုရင်တော့အဲမိမိတို့နှစ်သက်သလိုလှုပ်ဖို့တိုက်တွန်းပါれဤလိုပဲတဲ့ဒီဝိပဿနာကုသိုလ်တွေဒီလိုပွားများမှဒီပါရမီကုသိုလ်တွေဟာရင့်တန်လာမှာဖြစ်ပါတယ်เนาะအဲဒီပါရမီကုသိုလ်တွေကပဲမိမိကိုကျေးဇူးပြုပြီးတော့တစ်ချိန်မှာဝိပဿနာဉာဏ်ဖြစ်သောအယုဏ်ံကွဲတာကနေစပြီးတော့တမာတိစွမ်းအားဒီဝိပဿနာစွမ်းအားတွေကမေညာပူညာကိုကျေးဇူးပြုပါပါတဲ့เนาะတဲ့ကြောင့်မလို့ဓမ္မမိတ်ဆွေတို့သည်တဲ့เนาะကျွန်တော်အစီအခံတင်ပြတဲ့အတိုင်းပါပဲကျွန်တော်တို့လူကြီးပိုင်းအသက်50ကျော်60ကျော်တွေပူပူကြတော့ညဖက်တယ်မဟုတ်ဘဲနဲ့နေကင်းဘက်မှာအချိန်ရပါတယ်တဲ့အာထုတ်ပေးပါအေးနေကင်းဘက်အာထုတ်ရနိုင်လေးပဲတဲ့နေလေပိုင်းမှာခိတ္တခဏလူကြီးတွေတည်အိတ်လိုက်ပါနော်ဒီအိတ်လိုက်ပါဆိုတာဟာအပြင်းထူလို့ပြောတာမဟုတ်ဘူးတဲ့နော်မိမိခန္ဓာကိုယ်ကိုအာဖြည့်ခိုင်းလိုက်တာနော်နာယူဝဲလောက်ခန့်အိပ်ပြောပြီးတော့နင်းနေချာချိုက်လို့တဲ့အခါမှာဘဲမှမသွားနေတော့တဲ့ကမ္မထမ်းထိုင်လိုက်စမ်းပါတဲ့เนาะအဲ့ဒီအခါကြရင်အဲထီထီရောက်ရောက်နဲ့တရားနှလုံးသွင်းတာအကျိုးရှိကြောင်းသိလာပါလိမ့်မယ်ခဲ့တဲ့ကြောင့်မလို့ဓမ္မမိတ်ဆွေတို့သည်တဲ့เนาะကျွန်တော်အခုအစိမ်းခန့်တင်ပြတဲ့အတိုင်းပါပဲမိမိတို့ဒီဓမ္မယုံမာကတော့သင်္ဍန်သဘောနေဖြင့်လိကျင်ယုံတက်တက်ပါပဲဒီလိချင်းငန်းလေးကိုစနစ်တရာယူပြီးမိမိတို့အိမ်မှာအားစိတ်နှကန်ဖြစ်အောင်အချိန်ရရင်ရတယ်လို့မိမိတို့မိသားစုမိမိတို့ရဲ့လုပ်ငန်းအခြေအနေပေါ်မှာညှိနှိုင်းပြီး
တိုးမြင့်ပြီးလှူဆောင်နိုင်ပါတယ်အဲဒါကြောင့်မလို့မိနစ်30ပြည့်တိုင်အောင်ဓမ္မမိတ်ဆွေတို့ဒီသရာသရိဝိရိယပညာတို့ဖြင့်ဝိပဿနာသမာဓိကိုဆက်လက်ရှုမှတ်ပေးဖို့မေတ္တာရက်ခံပါတယ်တော်တို့သတ်မှတ်သောအချိန်ပြည့်ပြီဖြစ်ပါတယ်။သာဓု၃ချိန်ခေါ်ဆိုတော်မူကြပါ။ကဲကျွန်တော်တို့ဒီနေ့အပြဝင်ကြရအောင်။ကျွန်ုပ်တို့သည်ယနေ့ယခုပြုကြရသောပါရမီဒါနကုသိုလ်ဆောက်တည်ရသော
ပါရမီသီလကုသိုလ်ပွားများရသောဝိပဿနာဘာဝနာကုသိုလ်ဤကုသိုလ်အဖို့အဆုတို့ကိုဤပိယိတ္တအာဘဟုထား၍ဤပတ်ဝန်းကျင်တွင်နေထိုင်ကြကုန်သောလူအပေါင်းနတ်အပေါင်းတတ္တဝါအပေါင်းတို့အား၎င်းဤသာသနာ့ဗိမာန်ကိုဆောင်းလျှောက်နေကြကုန်သောနတ်အပေါင်းတို့အား၎င်းရွှေမြတ်မှန်ဖျားကြီးကိုဆောင်းလျှောက်နေကြကုန်သောနတ်အပေါင်းတို့အား၎င်းကိုဆောင်းနာအိမ်ဆောင်နာတို့အား၎င်းတန်တရားအဆက်ဆက်ကတောဆက်ခဲ့ကြသောမိဟောင်းဖာဟောင်းဆွေမျိုးဟောင်းတို့အား၎င်းဘဝဆက်ဆက်ကခင်မင်းရင်းနှီးခဲ့ကြသောမိတ်ဆွေသင်္ကအပေါင်းတို့အား၎င်းယုတ်ကစိုးနာဘုံမဇိုးနာအာကာလဇိုးနာစတုလောကပါလနာတရားမင်းမြတ်မမင်းငရဲမင်းနဲ့ဤနိုင်ငံရှိအုတ်ချုပ်နေကြကုန်သောသမရနှင့်တကွာသမုဒိနတ်တို့အား၎င်းကျွန်ုပ်တို့ပြုသမျှသောကုသိုလ်ဖို့ပါကကိုအမြပေးဝေပါသည်အမြရကြ၍ကိုဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းတို့ဖြင့်ပြည့်စုံကြပါစေအာလောကြာကြာသမျှအမေကာကြသမျာအမျာအမျာအမျာယူတော်